ဆွေးနွေးပွဲရဆိုလို့ရှိရင်စီးနဲ့နိုင်ငံရေးနဲ့ပတ်သက်တဲ့ဆွေးနွေးဖို့ပဲအလုံးတောင်မှုတဖို့တွေကြားသိတဲ့အတိုင်းပဲနော်တစ်ဖက်ကရန်သူဘက်ကလည်းကွန်ပျူတာတပ်တွေလည်းနေစားကနေပြီးတော့သုံးသိစိတ်လာတယ်အဲတို့ကလည်းဒီမှာရှိတဲ့ဒေသမှာလည်းရန်သူကနေပြီးတော့ဒုစီကိုလည်းသုံးသိမစစ်လာဘူးလို့ပြောလို့မရဘူးအဲတော့ငါတို့စီကကြိုတင်ပြင်ဆင်မှုတွေလိုအပ်ချက်တွေတပ်ဖွဲ့ဝင်တို့လည်းနေရာတိတိမှတ်နေရောသတင်းတွေရယူရောအထက်ဌာနကိုတင်ပြဖို့အဲ့လိုတင်ပြနိုင်မှသာလေတို့ကလည်းရာသူကိုကြိုတင်ပြီးတော့ကာကွယ်နိုင်မယ်ချိန်မုန်းနိုင်မယ်အဲ့ချိန်မုန်းတဲ့အချိန်ကာလမှာငါတို့စီမှာလက်နဲ့ခရမီးကြောက်တော့အထက်လျောက်တော့ရှိပါတယ်ဒါပေမဲ့လုံလုံလောလောရာသူကိုချိန်မုန်းနိုင်တဲ့အတိုင်းအတာတော့မရှိခဲ့ဘူးအဲ့ဒါကြောင့်မို့ဒီလက်နဲ့ကြီးတွေရောလက်နဲ့ငယ်တွေရောဘယ်လိုရင်းရှိအောင်ဘယ်လိုဆောင်ရမလဲဆိုတော့အခုဒီအရေးပေါ်ဆွေးနွေးမှာအရေးကြီးကြီးခေါ်ယူဆွေးနွေးရခြင်းဖြစ်တဲ့အတွက်ဒီကိစ္စတအားအရေးကြီးတဲ့ကိစ္စနိုင်ငံရေးစီးနဲ့ပတ်သက်ကိစ္စဘောပါတယ်မဟုတ်လားဟုတ်ပါတယ်ဆော့ဆော့ကဘိုးချုပ်ပြောကြားသွားတယ်လက်နက်ကြီးလိုအပ်ချက်ကိုကျုပ်အနေနဲ့ဆွေးနွေးတင်ပြချင်တာကတော့ကျုပ်တို့အခုစုဆောင်းရှာဖွေထားတဲ့ KNU ဗဟုကော်မတီရန်ပုံငွေတွေအပြင်နောက်ထပ်လိုအပ်တဲ့ရန်ပုံငွေတွေဆက်လက်ရှာဖွေပြီးတစ်ဖက်နိုင်ငံကကျုပ်တို့လိုအပ်တဲ့လက်နက်ကြီးတွေဝယ်ယူဖို့တီးခြားကော်မတီဗဟုကော်မတီတွေဖွဲ့စည်းပြီးလုပ်ပိုင်ခွင့်တွေပြေဝါပေးစီချင်ပါတယ်ဦးမြင့်ရင်တင်ပြသွားတဲ့ဆိုထောက်ကွန်ဆွေးနွေးခြင်းမှလည်းဆွေးနွေးပါဦးမြင့်ရင်တင်ပြသွားတဲ့လက်နဲ့ကြီးတွေဝယ်ယူဖို့လိုအပ်တဲ့ရံမုံငွေတွေကအမြန်ဆုံးရှာဖွေစေခြင်းမှလည်းကျွန်တော်တို့အစ်တိုင်းဒေါနာနဲ့ဟာယူရက်နဲ့ဆက်နဲ့နှီးတဲ့အတွက်ကြောင့်လိုအပ်တဲ့လက်နဲ့ကြီးတွေဆက်သွယ်ဝယ်ယူမယ်ဆိုရင်အနည်းဆုံးနဲ့အဆင်ပြေနိုင်ပါလေ။ဘာဖြစ်လို့လဲဆိုတော့ဒုတိယကမ္ဘာစစ်တုန်းက
English sepiri, Jepang sepiri, Madinah itu tergerak lelaki jiri ha, jiri ane zaman canggih ban. Tiup tiup sepiri, canggih lelaki jiri ha le, turut leh sama siri sura, kaya Madinah ya ha. Ayo, lu ada yang mengigu, jangan lu berkat dah, lu lalu sana mesuhi. Di lelaki jiri lu aja ka, yang lu cuci ni macam apa? Samu tu biasa leh de, kau mana? Situ ni wah, tamu tu. Tang buat ada dua nenek ni kan, lelaki ciri tu, dorang ni mah twin ada tu, cerutu tiga bar. Di sini ya, di kan, tapi senjata mah cerut cerut ni, cukup tak kah mana? Jangan lu sesuatu ni jawab. Tang buat ni mah sesuatu ada cerita pada bi, tiga nanti ku mesin lu. Eh ba, saudara tang buat juga ni, sejajar lelaki ciri ya. Agusai mah, atau mungkin lu asimbi ni mah malas sura. Agaknya jauh tu bega, wah you bega mah, asimbi biraman pihkai. Belum pihsi malas sura, cakup ah, terdengar saya tak boleh luah macam. Nau tu cakap, di lenna jiri, tapi bosan ye apa ingu. Belum senang jam malas sura, cukup di jemar apa cukup. Tapi mutopnya dia cakap le, tiga tabir, terdengar saya macam cakap pihpa. Kalau macam cakup, jauh tu jengka, dah wujud pihsi nampak. Sejak lelaki itu pergi dari, nenek mianro pergi bincang si nampar. Biro, jenol itu juga, lelaki yang nak letak janda, bincang si engineer yang baru siapa. Sejak lelaki itu guru, nampunah juga, jenol itu juga, engineer yang baru itu le, nampun lu amel lelaki yang dia itu dari, kurang tahu nampun di, terdengar senja siapa mal. Kita mula uang usul ni jadi, selera dia, alam jenazah kau mal. Jadi ada juga orang selek sunyi jarak. Gu, sunyi pilih lagu, TV semua yang mesuhi. Lainnya ciri gua itu susah buat tuan, cukup tak guna. Tadi lainnya ciri dia yang, luar dia tanya juga pasang buat tuan, tak kuat kuat pergi, tanggung juga semua jamai. Alam tu baru jamai lah. Hey, bojoi, ni lain lah. Lainnya bawa jambi ulu gua. Hukum apa bojoi? Dia tak mula sunyi dah leh, biar sunyi lupa bojoi. Tak jangan jenuh, mungkin mesti ni pelak. Kau mahu? Alam biasa ni dia pelak tu, sebab dia mesti wah bujuk. Kau kami ya tak. Kau di luar sana boleh, luar ada orang le, tiba ada bibi, bahasa dia le. Siapa? Mesti bujuk le, biar nalu ya bina alam ber. Tangan, leh piu, ni ni. Ali bia, ni cium ayat? Cium lah awak bia. Kamu ni mana le? Macam awak malah. Baru dua ni. Baham dua awak bia, tiada apa. Ngaruk kian tamrong ji, bama biji tu kulang, tingpai thari ma. Jangan suaya teh, jangan cakap suaya. Tak boleh lagi mah. Ngarukan lagi, tunggu ya dulu. Ngaruki entik itu tempat, lagi tunggu suapi. Pasal pula suaya, jangan tak ikut. Lagi jauh, ngacuzan, ngacuzan. Bojoi, mingguan itu cemerlang. Suni jahsi leso, suni jahsi kebiao. Bojogo, lagi kisah ni betul bi. Tiap-tiap suni jahli silo bawa bojo. Ni lega sunu buat siapa ni? Erau tu kahre baru muncul ni. Cuma lelaki aja orang, bapa kakak nana mesti dulu, we mesti sunu pi dapat bocor. Lelaki ni pada we balik tercinta. Lelaki mana? Teru dua guna ini, lelaki amusariya, bapa amusari le bocor. Ngadu tadi ni pada we lor ni mici ni ya bosoi, do do biu ni do kau nara, hey bisuka ye, brengger ye, brownie ye, brownie sura di usah puno, chain ni pi dia usah yo. Di kau ni le lini le pinai ni, pafai ni tau ni ni lini ni apa? Eh lini ni jalan le, bobo balik telu ya le. Di oligan lo bapa lo jalan le kekai ni le, ko ciri le syal le kete. Eh dua tayin dah le so, eh bisukan le ni ya brownie ya, brengan lo la so, tapi ya tu le dua
ချင်မုန်းနေတယ်ကျွန်တော်တို့တွေအားလုံးအတွက်လောလောဆယ်မှာဘဇူကာလိုလက်နက်ကြီးဘယ်နဲ့လက်လောက်လိုအပ်နိုင်မလဲဗျာငါတို့ဒီမြေဝကျုပ်ဘတာဖွဲ့ဝေတွေနဲ့ဘိုးရမတာဖွဲ့ဝေတွေဆိုအဲ့ဒီဘဇူကာလက်နေကြီးမျိုးတခြားလက်နေကြီးမျိုးဆိုလက်နေဆက်တော့ဆိုတို့ဟာသူစီလာမဲ့တတ်တယ်ငါ့ခုကကာပေါ်နေအဲ့ဒီလက်နက်ကြီးတွေဝယ်လို့ရမယ်နေနေရဟာဘုချုပ်ပြောတဲ့ယူတရားနယ်ဆက်ဆိုတာသိချာလားဘုချုပ်ဟုတ်တယ်လေငါပြောခဲ့တာငါကိုယ်တိုင်ယူတရားနယ်ဆက်ရောက်တော့ငါတွေ့ခဲ့လို့ပြောတာပဲဘုချုပ်ကိုယ်တိုင်တွေ့ခဲ့တာဆိုတော့အဲ့ဒီလက်နက်တွေဟာအခုနေဝယ်သုံးမယ်ဆိုရင်သုံးလို့ရနိုင်မဲ့အခြေအနေရှိပါလားဘုချုပ်သူတို့ကလည်းကောင်းတဲ့လက်နက်ပဲရောက်မှာပေါ့မကောင်းတဲ့လက်နက်ဆိုရောက်မှာမဟုတ်ဘူးလေတို့ကလည်းကောင်းမှမကောင်းမှသိနေတာပဲတို့စီကလည်းလူဟောင်းနေများရှိဝယ်ပြီးရင်တဲဖို့လွယ်ပါမလားဘုချုပ်တဲ့ဘောရောဟိုကလန်ရှိတာအဲ့ဒီကုန်းလာနေတယ်မယ်ဆိုရင်ဒီယူရီးယားနဲ့စားလို့ပြီးတော့ဒီဘူးကဘောရောမျိုးကကြောက်တော့တခုရှိတာတော့အဲ့ဒီတဲ့လမ်းကြောင်းပါလေအစိုးရစီမတင်ပေါ့မဆိုလဲတို့လည်းအခက်ခဲကြီးကြောက်ဒါတခုတော့ဘယ်လိုဖြစ်ဖြစ်လေတို့စီကတတ်ဖို့နေစီရအောင်တော့ဖြစ်ဖြစ်ရတဲ့ဟိုကြောင်တဲပြီးတော့ဘောနော်အစိုးရနဲ့တတ်တယ်နဲ့ထိတွေ့မှုပြအောင်တော့အခက်ခဲမှုကြောင့်တော့ရှောင်ပြီးတော့မရရတို့ဘကိုရုံမှာတော့ပြတော့ရောက်တော့ပို့ရမှာပေါ့လေလက်နေကြီးတွေတဲ့ဖို့တခြားနီးလမ်းမရှိနိုင်တော့ဘူးလားဘုချုပ်တခြားလားတော့လေချောင်းလားနဲ့တဲ့လို့ရတာပေါ့ဒုတိယကဘာစေကဂျပါလေဒီဒီကုတာမှာတောင်းခဲ့တဲ့အဲ့ဒီလေခွေကိုတုံးပြလို့ရပါတယ်အဲ့ဒီလေရင်ခွေဟောင်းအခုတိရှိသေးလားဘုချုပ်ရှိသေးရဆိုရင်တုံးလို့ရနိုင်မဲ့အခြေအနေရောရှိသေးလားဘုချုပ်အဲ့ဒီလေခွေကိုပြုတ်ပြီးမုန်းပါလည်းပြီးဆိုရင်တော့တော်ပြုတ်လို့ရပါတယ်ဟုတ်ကဲ့ပါဘိုးချုပ်ကျွန်တော်ခွင့်ပြုအောင်ဘိုးချုပ်မင်းကလက်နေကြီးတို့ဘာနဲ့တဲမှာလဲလေချောင်းပါလေချောင်းဟုတ်လားဟုတ်ပါတယ်ကျွန်တော်စိတ်ကူကတော့ရိုးတရားကဝယ်လို့ရလာတဲ့လက်နေကြီးတွေကိုဒေါနာတောင်ချီအထိလေချောင်းကနေအရောက်တဲမယ်ပြီးတော့မှမြဝကျွန်းပေါ်တက်တွေနဲ့အခြားလက်နေကြီးလိုအပ်နေတဲ့တက်တွေကိုလေချောင်းကနေပဲတစ်ဆင့်တဲပြီးပို့ပေးမယ်လို့စဉ်းစားထားပါတယ်မင်းကလေရင်နဲ့တဲဖို့ပြောနေတယ်လေရင်ဘယ်မှာသွားရမလဲလေရင်ရဖို့နီလန်းရှိပါတယ်အစိုးရစီကအပိုင်စီးရပါမယ်ဟမ်အစိုးရလေရင်ကိုအပိုင်စီးဝင်ဟုတ်ပါတယ်လေချောင်းကတဲဖို့အစိုးရလေရင်ကိုအပိုင်စီးရပါမယ်ဒေါနာတောင်ချီရင်ကဇီးပြူတောင်နာမှာဂျပန်ခေတ်ကဂျပန်တွေတုံးပြခဲ့တဲ့လေရင်ခွင်ဟောင်းတစ်ခုရှိပါတယ်အဲ့ဒီမှာလေရင်ကိုအသက်အစင်းလုပ်နိုင်ပါတယ်အရင်ကလေရင်မောင်းခဲ့တဲ့ဘူကြီးမောင်မောင်ဝေနဲ့လဲဆွေးနွေးပြီးပါပြီ။ဘူကြီးမောင်မောင်ဝေဟာလေရင်ကိုကြွန့်ကြွန့်ကျင်ကျင်မောင်းနိုင်မှာ။ကျွန်တော်ဖြစ်နိုင်ချေအားလုံးကိုတွက်ပြီးပါပြီ။အဓိကကအစိုးရစီကလေရင်ကိုအပိုင်စီးဖို့ပဲကြံပါတော့။မင်းကြံကောင်းပါလဲ။ခက်တာကဘာမှာဒီလိုမျိုးလောက်တာတခါမှမကြောက်ဘူး။ဟုတ်ပါတယ်။ကဘာမှာတခါမှမကြောက်ဘူးတေးဘူးဆိုပေမဲ့ကို့အစီအစဉ်နဲ့ကိုဖြစ်အောင်လုပ်မယ်ဆိုရင်ဖြစ်ကိုဖြစ်ပါတယ်။ကျွန်တော်တော့လောက်ပိုင်ခွင့်ပေးပါကျွန်တော်ဒီလေးရင်ပြန်ရဖို့နဲ့လက်နက်ကြီးတဲဖို့ကိစ္စမဖြစ်ဖြစ်အောင်လုပ်မယ်လို့ကတိပေးပါတယ်။စောစောကြီးမင်းရဲ့စိတ်အထက်သမှုကျုပ်ချီးကျူးပါတယ်။ဒါပေမဲ့တော်လိုင်းရေးတစ်ခုအောင်မြင်ဖို့ကစီးရေးတစ်ခုနဲ့ထက်တွဲလို့မရဘူးဗျ။မင်းလုပ်တဲ့ကိစ္စအောင်မြင်တယ်ပဲထား။ဒီတစ်ချက်ထဲနဲ့တော်လိုင်းကြီးအောင်မြင်မယ်လို့ကျင်းစစ်ပေါ်တွေ့ထားလို့မရဘူး။မဖြစ်နိုင်တဲ့ကိစ္စကြောင့်ကော်တူးလေးရဲ့ကျင်ပွဲတစ်ပွဲအဆုံးရှုံးကျုပ်မခံနိုင်ဘူး။မင်းတခြားနည်းလမ်းတစ်ခုကိုစဉ်းစားပါဦးဗျာ။ခွင့်ပါငါတို့ဒီမြဝချုပ်ဘတပ်ဖွဲ့ဝင်တွေနဲ့ဘိုးရမတပ်ဖွဲ့ဝင်တွေဆိုအဲ့ဒီဘုဇူကလည်းနေဒီလိုတခြားလည်းနေဒီလိုဆိုလည်းနေစတဲ့လို့ဆိုတော့တိုးစီလာမှာတတ်တယ်အများကြီးကကပ်ပါတယ်ဘုဇူကိုယ်တိုင်တွေ့ခဲ့တာဆိုတော့အဲ့ဒီလက်နက်တွေကအခုနေဝယ်သုံးမယ်ဆိုရင်သုံးလို့ရနိုင်မဲ့အခြေအနေရှိပါလားဘုဇူသူတို့ကလည်းကောင်းတဲ့လက်နဲ့ပဲရောက်မှာမဟုတ်မကောင်းတဲ့လက်နဲ့ဆိုရောက်မှာမဟုတ်ဘူးလေလက်နဲ့ကြီးတွေတဲ့ဖို့တခြားနီလမ်းမရှိနိုင်တော့ဘူးလားဘုချုပ်တခြားလားတော့လေချောင်းလားနဲ့တဲ့လို့ရတာပေါ့ဒုတိယကဘာစေကဂျပါလေဒီဒီကုတာမှာတောင်းခဲ့တဲ့အဲ့ဒီလေခွေကိုသုံးပြလို့ရပါတယ်သုံးပြလို့ရပါတယ်သုံးပြလို့အဲ့ဒီလေရင်ခွေဟောင်းအခုတိရှိသေးလားဘုချုပ်ရှိသေးရဆိုရင်တုံးလို့ရနိုင်မဲ့အခြေအနေရောရှိသေးလားဘုချုပ်အ
ไอ้เลวโอ้ปิ้วไปม้อมาแล้วพี่ส่งให้เราต้องปิ้วเลยยาบาดต้องปิ้วเลยยาบาดต้องปิ้วเลยยาบาดเลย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 ต้
ไม่ได้ยินเลยมาก้าวหนูกูเนี่ยอาจจะมาพบผู้ซีมาตัวหนึ่งไอ้ภาษีอะไรเนี่ยแบบที่เราจะทำสร้างอะไรบ้างเนาะคุณเนาะทำไมสร้างอะไรเนาะ ทีนี้กูซื้อไว้ตัวหนึ่งภาษีอะไรอะไรอะไรเลยบ้ามารู้ทุกๆๆมาเข้าบ้ากูเองพวกกูรู้แต่ไม่ได้สูงนี่ทายกางใจเลยตัวเล่นนี่ทายกางเนี่ยสูงเลยจะมองแต่ที่การรักเลี้ยจะมาให้บอกกูเองตัวรู้อันไหนที่เนี่ยซื้อเทปไปไล่เด็กชอบพี่อาชีพกูจะมาเชื่อสุดที่มันนี่มีรู้กูคุยอ่ะพวกกูรู้ไม่ได้สูงแต่สูงลงตัวลากเสียใจเลย แค่อากูไปรู้ตัวอย่างไรอากูอากูคุยอะไรสูงสิ่งพวกผู้รู้ไม่ได้สูงเลยเจ้าสุรานี่มีชอบเปลี่ยนฉันแล้วพ่อพ่อเลยต้องมีเรื่องด้วยอะไรบอกกูเลยอากูอากูพวกผู้รู้อะไรจะยังอะไรกูเลยจะมาเลย तो जो है मैं सही आते रहूं जब चीज़ की बात है तभी मैं तोलाये रखूं अम्मी को आसीर कोई नेता तेरे लिए आऊं जा मेरे उधर कैसा अम्मी ने बैठा इधर छेदे ने तोलाये ये अम्मी मेरे केंद्र बात बैठा लो मिया छेदे ने कैसा जाओ पतुले चम्बे तो सोचो जो मिठाने मैं तो छाने में रखूं सिंधा बाव ไอ้เพื่อนไปทายเส้นทางนี้อะไรกูเนี่ยที่เราเป็นยานันนี่บีกูเป็นอะไรกูคิดถ้าไม่จองเส้นทางนี้แล้วว่ะคิดถ้าไม่พักกี่สัปดาห์กูแต่เรื่องว่ากี่สัปดาห์คิดถ้าไม่เราต้องยังมาเลยกูไปเราเลยสิโรที่จะไปถึงแบบพี่เด็กไม่ทันเลยที่จะเข้าเคลียร์ถ้าไม่เราจะมาเลยกู เออเราเล่าจำเลยที่จำมาเจ้าหน่อยดิเราอยากมาเกี่ยวกับมุติวิจารณ์ในจารวันไหนไหมอ๋อคุกคีตอนนี้เรามาผู้บุรุษตามมีเอ็มมาช่องแก้วขนาดเป็นเอ็มมาพิมพ์ไหมมันเป็นเพราะกูอะไรเป็นตัวไม่รู้จักสิผู้บุรุษเลยจู่จังซาจู่ยี่บีจังจานอะไรอ๋อเนาะกูเลยที่จะเข้าเคยทวดัง พอเราจำมามาไม่ได้แล้วพอผู้รู้ตามมีเลยแต่แท้มามันในจำเอาบารู้สิแบบเปลี่ยนในไรตัวแม่น้องกูเพราะฉะนั้นกูว่ากูไปอุตส่าห์มาสุราที่ไปว่าไปบ้าง
မြေဝကျွန်းစစ်တိုင်းဌာနချုပ်နဲ့ရန်ကုန်ဘုဘလေးအကောခရီးတွေထွက်ရတဲ့ခါတိုင်းခါတိုင်းအရှမ်းစိတ်အားငယ်တာပဲကိုယ်ကုလတော်သေးတာပေါ့ဘုဘမှာသမီးလေးတယောက်ပေါ်ရှိနေလို့ဒါပေမဲ့အကူရဲ့သမီးလေးရှင်ရင်ကိုတွေးလိုက်တာဘုဘအရှမ်းရှင်မိုးတယ်ပေါ်လို့မိသားစုရေအချိန်များမှာသူများမိသားစုရေလို့သူတကွာနေနိုင်မှလည်းမသိပါဘူးကိုရေဟောသမီးလေးငုံနေမလားမသိဘူးတော့ကိုကိုလည်းဂျာကြီးပြန်မထိုင်လို့နဲ့အိတ်လိုက်တော့နော်KND ကိုတက်မလို့ကြည့်အတွက်လက်နဲ့ကြည့်တဲ့ဖို့အစိုးရစီကလေရင်အပိုင်စီးဖို့ငါရရအောင်စီစဉ်မယ်ငါပဲတော့မှလက်မလျှော့ငါအမျိုးသားကြီးတောင်းငါရစ်တောင်းမယ်ငါရှိစတူမကိုဖြစ်မယ်ငါရှိစတူမကိုဖြစ်မယ်ဘောစဘောအဆောကြရေအကြောင်းမကြားပါမကြားနဲ့ဂျင်းစွားကြီးပေါက်ချလာပုံထောက်ရင်တော့မင်းမတော့အကြောင်းတစ်ခုထူးပြီးတင်တယ်လာလာတငငချင်းအပေါ်တက်အဲလာတိုင်းငယ်နေကဲမင်းမောလာရပါကွာရင်းနှီးတော့မလားဝီစကီလားဟာကျုပ်ဘယ်တော့ဝီစကီတောက်ဘူးလို့လဲဗျာအော်အေးပါငါနောက်တာပါကျုပ်ဒီကိုလာတာအရေးကြီးတဲ့ကိစ္စဆွေးနွေးစရာရှိလို့ဗျာကဲစိုးသားမောင်ဘာထူးလို့လဲကျုပ်ကဘာကူညီပေးရမလဲပြောထူးတယ်ဗျထူးတဲ့အကြောင်းကဒီလိုဗျဒီခချမ်းလာတော့လေချောင်းလာနဲ့ပြန်လို့ရတာပေါ့အဲ့ဒီလေခွေးကိုပြုတ်ပြီးမိုးမှာလည်းပြီးဆုံးနေတော့အသုံးပြုလို့ရပါတယ်မင်းကလက်နေကြီးတို့ဘာနဲ့တင်မှာလေချောင်းမှာကိုအားလုံးသဘောပေါက်ပြီတကယ်ချင်းအဲ့တော့ကိုဘာကူညီပေးရမလဲပြောဘုကျုပ်ကိုထူတော့ခွင့်မပြုလို့ဘာမှလုပ်မရခင်ဗျားကဘလို့ကူညီပေးနိုင်မှာမို့လို့လဲဟိုကျုပ်ကဘာဖြစ်လို့မကူညီနိုင်မှာလဲဒီမှာတငယ်ချင်းရဲ့အကြံစီကကျုပ်တို့ကရင်တတလုံးကောင်းဖို့အတွက်ဟိုဘကိုးရမဘုကျုပ်တွေခွင့်မပြုလဲနေစမ်းမှာဒီမြေဝကျုံကဘုကျုပ်တွေခွင့်ပြုလဲပြီးတာပဲလေခင်ဗျားပြောသလိုဒီရဘူကျုပ်တွေခွင့်ပြုုံနဲ့မပြီးသေးဘူးဗျ။ငွေအင်အားတို့လက်နက်အင်အားတို့အဲ့ဒီထောက်ပံ့နေရှားမှာကျုပ်တို့ကအကောင့်တွေပေါ်လို့ရမှာလေဗျ။တငယ်ချင်းမင်းအဲ့ဒီတော့ဘာမှမပုံဘူး။အရေးကြီးတာကတငယ်ချင်းရဲ့အကြံစီကိုကျုပ်တို့ဒီရဘူကျုပ်စောစိမ်မှုန်ကြီးကျုပ်တို့တင်ပြကြည့်တာပေါ့ဘယ်နဲ့လဲ။ခင်ဗျားပြောသလိုကျုပ်တို့စူးစမ်းကြည့်အောင်။အေးအဲ့ဒါဆိုကိုယ်ပဲသွားမယ်။မင်းတို့ရူးနေကြပြီလားရူးနေကြပြီလားဟေ့မင်းတို့ကအစိုးရလေးကိုအပိုင်စီမယ်ဟာလာတော်တော်ကြီးရတဲ့ပြက်လုံးပဲကွာဒီမှာလင်းအပိုင်စီတယ်ဆိုတဲ့ကိစ္စဟာကဘာပေါ်မှာဒီနေ့အထိမကြားဘူးသေးဘူးကွာမင်းတို့တွေ KND ကိုစစ်တပ်ထဲဝင်ပြီးစစ်ဖို့လုပ်မနေကြနဲ့တော့အငဲ့နဲ့ဝင်ပြီးလူပြက်လုပ်ကြပါလားကွာမဖြစ်နိုင်တာတွေကိုစစ်ကူးရင်ပြီးရိုက်တဲ့ရုပ်ရှင်တောင်မှခဏထိမရိုက်သေးဘူးကွာအခုမင်းတို့လောက်ကလုံမယ်ဆိုတော့မင်းတို့ယူနေလို့ပေါ့ကွာyou
จ้าดูคุยมั่งวะจ้าเอ้ยเฮ้ยนิวมึงชี้กันวันเปล่าแล้วซอรี่ว่าแต่ไงเจ้าเจ้าสีมะกาวโอ้เจ้าสีอ่ะที่สกาจ้าเลยมั้ยลูกเจ้าลงว่าแท้มั้ยเราจะไงจะเจ้าต้องมามาเลยขมยาบาจาต้องมาเสียหลูๆเลยไม่รู้เจ้าไอ้โบชุกูไปโดนละทั่วครับเนี่ยไอ้ดิหลูหลุนอยู่ตั้วเปี่ยวไปอ่ะกว่ากูต้องไม่จ๋าดีมาปอมูออสปอนจุกก็ใส่ซุ่ยบ่มาคัดตับบูยะตูรู้ก็มาผิดหน่อยเปียวจุกก็ผิดออกลูกปูรีไข่มาเลยเวอคู่เฉิงก็ซะบีดีเกซ่ากูมาผิดผิดออกลุ่มเลยจุกดีเนี่ยมาไปส่งเยอะจะช้าไปบีจุกท้อกันแล้วเนี่ยตะไงจิ๊บบักก็ลูกจี้ริโตตาวินยะอติเปบีดาวตูรู้ก็ละไม่คันရတယ်တကယ်ကျုပ်တို့ဖာသာကျုပ်တို့ဆက်လုံးနေရှိကျုပ်ကတော့တငယ်ချင်းရဲ့စိတ်တတ်တဲ့ယုံကြည်ချက်တိုင်းတသားတယ်ပဲလိုအပ်တဲ့အကူအညီမှန်သမျှပါကျုပ်ကူညီနေတဲ့အားလုံးတငယ်ချင်းကိုကူညီမယ်တငယ်ချင်းကျုပ်ဘယ်ကနေစပြီးကူညီရမလဲသာပြောခင်ဗျားတကယ်ပြောတာလားဘုံဘုံကျုပ်တကယ်ပြောနေတာဒါဆိုရင်เจ้าขมยาตัดเนี่ยแย้วเนี่ยออกชาไปไอ้เย้บ่เนี่ยออกก็ตัดติชื่ออ่ะสีกันชื่ออ่ะพี่รออเมนนาคันမျိုးชิดใส่ชื่อเดเย้บ่เนี่ยขมยาตัดเนี่ยไปชาไปโอเคผิดแล้วตะไงเจ๊ตะไงเจ๊โหลจนได้อารมณ์ย่าเสียอ่ะดาเมเจ้ากู200 300ดอกเฉยไปหลัวก็บ่มาหมู่ว่ะเนี่ยจ้องมาชื่อไปดาเออโลอัดงวยไอ้ตัวก็တော့ဒီညနေပဲကျုပ်မျိုးနဲ့ဥက္ကဋ္ဌရှိနဲ့ဘုံမြရင်တို့ရှိကျုပ်သွားလိုက်မယ်တင်ငါချင်းလည်းရောက်တော့ရောက်ခိုင်းအေးစင်နားလိုက်ပါဘုံမသူ့ပြောစရာရှိတယ်ဆိုပြောလေအော်အေးဆော့ကြော်ခမည်းနဲ့လိုက်မယ်လူနှစ်ယောက်ကဗျာတယောက်ကအပြင်းပြားနေတယ်အာလိုက်နိုင်မယ်မထင်ကျန်တယောက်ကိုရှာဖို့ကျုပ်ကိုတရင်နဲ့တော့အချိန်ဆောင်ရလိမ့်မယ်ပုံစောကျော်ကြီးဟာကျုပ်ကဒီကိစ္စကိုအမြန်ဆုံးအကောင့်ထည့်ဖို့ချင်တာဗျဘုံမူကျွန်တော်စောကျော်ရင်းနဲ့လိုက်သွားချင်တယ်ဗျဖြစ်မလားဖြစ်တာဗောဘုံသိန်းကျော်ကလည်းဘာဖြစ်လို့လဲဆိုတော့ခမည်းရဲ့အရေးချင်းကိုကျုပ်ကတီးပြီးသားလေဒီနေ့အမြင်မှာခမည်းကဆက်စင်မှုဖြစ်နေတော့ကျုပ်ကမပြောပဲထားတာဖြစ်တယ်လိုက်တာသွားဒီရက်ပိုင်းအတွက်တာဝန်တွေကိုတော့စိတ်ချရတဲ့လူတော့လွှဲခဲ့ပါမယ်အစင်းတစ်ခါပြတ်သွားတဲ့အဆီဇင်ကိုပြန်လုတ်ခွင့်ရလို့ကျေးဇူးတင်ပါတယ်။အေးဗျာ။ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အားလုံးအဆင်ပြေသွားပြီကိုစိုးကျော်ကြီး။တငယ်ချင်းနဲ့လိုက်မဲ့ဘုသိန်းကျော်ကတော့တီးပြီးသားဖြစ်နေလို့အထူးတက်လည်းမိတ်ဆက်ပေးကြမလို့တော့ဘူးလေ။ကျုပ်နောက်ထပ်ရှာလာတဲ့သူကတော့ဘုံအငိမ့်နဲ့တွေ့ရဝမ်းသာပါရဲ့။ဝမ်းသာပါတယ်။ကျုပ်နာမည်ဘုံအငိမ့်ပါ။ဒါကျုပ်ရဲ့ယုံကြည်စိတ်ချရသောသူတယောက်ပေါ့။ကဲတော်လန်ဟိတဲ့လိုအပ်တဲ့ရောင်ပုံငွေကိုဘုံမြရတောင်းပြီးတော့တာဆိုတော့ခမ ्या ကိုယ်တိုင်ပဲစောကြွေကိုပေးပြစောကြွေဒီမှာငွေနဲ့တာကျေးဇူးတော်ပါဘုံမြရပါတယ်ဗျာဘုံမြရရဲ့ပေးတဲ့ငွေကမနှဲပေမဲ့လက်တွေ့မှာမထင်မှတ်တဲ့ပြဿနာတွေကြောင့်ငွေကြီးခက်ခဲဖြစ်လာနိုင်တယ်အဲ့ဒါကြောင့်လူလူမဲမဲကျွန်တော်တနက်ကိုပေါင်ပြီးတော့ခီးစေးဖြစ်ယူခဲ့ပါမယ်အနည်းဆုံးတော့900လောက်တော့ရမှာอ่าโบดิ้งจ๋อแหละเปีย2000น่ะส่วนหลอกไปเลยเปียขมยาตะนักโกป่าวมานี่บานะเนาะจ๋อรู้ปัตตมะตะคาอซีซินเป็ดตัวรางวยมะหลုံมะหลอกผิดแกโลป่าได้งวยก็ปู่หินจ้องหมูลุ่ยหินตรอดุขข์ยอกดาส่วนแล้วขมยาตะบอเว้ยลิอะคูโลจ๋อรู้อัดอะไรอารมณ์ผิดซีไปได้โบมูออสบอนเนี่ยอารมณ์เจซุติมาเลยเปียเจซุติตะคาจ๋อตุ๊ดเลยยังไม่จี้เจซูติญสกาแท้อี้จี้แต่สกาเปาะกุจุ๊ดตุเบร่ออเต้ดิซุยนี่จังดีญ่าเวซุยนี่จังเหมเปียอ
အမြင့်နေဘာအယူထနေတာလဲယူထတာမဟုတ်ပါဘူးမက္ကီးယာငါရန်ကုန်တက်ရမှာဟာအားကြောင့်လို့ငါမျိုးသားနဲ့တူအောင်လေ့ကျင့်နေတာငါတို့တော်သူတောင်သားတွေနဲ့သူတို့မျိုးသူမိသားတွေကဘာကွာလို့လဲသူတို့လည်းလူငါတို့လည်းလူပဲလေကွာတာပေါ့မက္ကီးယာဟိုကမျိုးသားတွေရမှာဖြင့်ပုံစံအတမျိုးငါမျိုးရောက်မှာဖြင့်ငါတို့တော်သားလို့အထင်မခံနိုင်ဘူးဟာအားကြောင့်ငါခုတည်းကျလေ့ကျင့်နေတာအေးအေးကျင့်ကျင့်ငါလည်းအိမ်ရောက်ရင်ငါရကြာသိင်းကြောနေ့လိုမျိုးအယူထအောင်ကြင့်ခံအောင်မင်းဟာအယူထတာမဟုတ်ဘူးမက္ကီးယာမင်းယောက်ျားသိင်းကြောကလူအိုငါလူမျိုးဟာနော်ငါတော့ကျင့်မှာပဲဒီတောင်မြန်မာပဲလေရင်ဆက်မယ်ဒါလည်းအခုဆုံးပဲလေမရှင်းတာမှရှင်းသေးလဲကျုပ်ကတော့လိုအပ်တာတွေအားလုံးပြည့်စုံပြီဆိုတော့အခု20ရက်နေပဲရန်ကုန်ကိုထွက်မယ်ဟိုမှာပြင်ဆင်စရာအချိန်တွေရှိသေးတော့ခမှန်တစ်ပတ်လောက်တော့ကြာလိမ့်မယ်ထင်တယ်အချိန်တွေကောင်းနေဆိုရင်တော့တရက်နေရက်လောက်စောနိုင်လိမ့်မယ်ကောင်းပြီလေကျုပ်လည်းတကယ်ကျွန်တော်တရားထွက်တာနဲ့မဆော်ဘူးကဲကျုပ်ရဲ့ရပ်ဝတ်နဲ့ထွက်မယ်ဟိုမှာလုံခြုံရင်ကြုံယူထားပြပါမယ်ဘိုးကြီးမမဝင်လေရင်ဆင်းဖို့တက်ဖို့ကိစ္စတွေကျုပ်တို့ဘက်ကဘာလို့ပြင်ဆင်ထားအောင်မလဲမဆော်ဘူးကွယ်ကိုကြိုတင်ထွက်မဲ့ဘုံမှုအစပန်းတော့ကဘာတွေကြိုတင်လောက်ထားမလဲဆိုတော့အဖြံဖြူဆုံးတောင်ပြင်ကိုရှာတွေ့ပြီဆိုရင်လေရင်ဆင်းနိုင်လောက်မဲ့ကိုက်900ပတ်လည်လောက်ဂုံးကမှုတွေကိုဆင်းနေပေးပါပြီးပိတ်ဆအဖြူတွေကိုတိုင်ငုံမှကြည်ပြီးလေရင်ပြေလန်လောက်ထားပေးပါဘုဆိုးကြော်ရီတို့ပဲလေဘောကဆင်းဆင်းလင်းလင်းမြင်တာရဲဘော်တွေကိုလည်းဖိဆအဖြူတွေကိုမှလည်းကွအလန့်နိုင်လုပ်ပြီးတော့ဝေရန်ပေးဖို့တော့လိုတယ်ဘုံမော့စပါရင်းလေးကျုပ်အားလုံးသဘောပေါက်ပါပြီကျုပ်တို့ဖွဲ့တဲ့ငဆော်ဖူးကဲကိုရောက်တာနဲ့ကျုပ်ရဲ့ရဲဘော်တွေကိုလေရင်ပြေးလန့်တွေအရင်ရှင်းခိုင်းပြထားပါမယ်ကျွန်တော်တွေအားလုံးကိုလည်းကျုပ်အားလုံးဆက်လုပ်ထားပေးပါမယ်အော်ဒါနဲ့ဘုံမမောင်ရဘုံမော့စပါနဲ့တို့ငဆော်ဖူးကဲကိုတစ်ခါလိုက်သွားမှာလားကျွန်တော်ကဘုံမှုအဆုံဘုံတော့ဖွင့်နေတူလိုက်မှာမဟုတ်တက်ကတာဝန်တွေအမပြတ်သေးတဲ့အတွက်ဒီလိုလို့ဗျာဘုံမှုအဆုံဘုံတော့ဖွင့်ကလေမြင်ရပြီဆိုတာနဲ့လူလူဆက်တယ်ပြီကျွန်တော်ဖြတ်လန်းကန်းနဲ့အမြန်ဆုံးရောက်လာခဲ့ပါမယ်ကောင်းပြီလေဒီအပိုင်းတွေအတွက်ဘုံမှုတို့ဘိုးကြီးတို့ရှိတဲ့အတွက်ကျွန်တော်မပူတော့ပါဘူးကျွန်တော်ကြီးစင်လုံးချုံချုံးမွေရဲ့အသက်သာဖျားတကင်စီမှာဝိုင်းပြီးဆူတောင်းပေးကြပါဒုတမျိုးသားလုံးအတွက်လောက်တဲ့ဒီစွန်းစားခိုင်းမှာတငယ်ချင်းကိုဖျားတကင်လိုက်ပါဆောင်းရှောက်ပါပါအာမင်你们哎我领着呢你啊没路也记得哭嘛好给我的没哭没路你要搞到了也给啥对好的呀不少找一年就来多大家没路啊哭钱也傻逼了不少找一年是干的没满的庙他对不对来呢တဲလဲတူရှင်လဲတူပေါ့ကွာတို့ကရင်တမျိုးသားလုံးအတွေ့တိုက်ပွဲဝင်မယ်ဆိုတဲ့စိတ်ဓာတ်ကိုမွေးမြူပြီးမင်းတို့တွေစောင့်ရဲရမှာငါမှကျင်တာဒါပဲစိတ်ချတာတမင်းမိတိုင်းဆိုင်တော့စောင့်ရဲပါမယ်ဟေးကဲဘုံမှုတော့စောကျုပ်တို့လည်းထွက်ချင်းတန်းတော့ခလာတန်းကြင်ကဲရောပါလို့ဘုံစောကြော်ရီတို့အဖွဲတော်လိုင်းကြီးအောင်မြင်အောင်ကျုပ်တို့တွေဝိုင်းပြီးဆူတောင်းပေးလိုက်ကြအောင်ဗျာဘုံစောကြော်ရီတို့အဖွဲတော်လိုင်းကြီးအောင်မြင်ပါစေဘုံစောကြော်ရီတို့အဖွဲတော်လိုင်းကြီးအောင်မြင်ပါစေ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 ကဲရေဘော်လို့တမင်ကြီးဟာလေပြူတမင်ကျုပ်တို့ခွင့်ပြုပါကောင်းပြီလေရေဘော်တို့
ကျောက်တော်ရဲ့တော်လိုင်းရဲ့ကြီးအောင်မြင်ရမယ ရန်ကုန်ကိုရောက်ပြီဆိုတော့လိုက်နာရမယ့်စီကံတွေပထမအဦးဆုံးမှာချင်းခုရန်ကုန်မှာရောက်နေတဲ့ကာလအတွင်းမှာသွားတာလာတာနေတာထိုင်တာအဆအဆရရတတိရှိစီချင်းအကြောင်းတစ်စုံတစ်ခုပေါ်လို့သွားချင်းလာချင်းတဲ့အခါမှာဒီနေရာကနေတတော်လန်းတဲ့နေရာအထိလမ်းလျှောက်ပြီးတော့မှစိုက်ကားဖြစ်ဖြစ်ကားဖြစ်ဖြစ်ငါပြီးသွားပါသွားပြီးပြန်တဲ့အခါမှာလဲအဲ့ဒီအတိုင်းပဲပြန်ပါဟုတ်ခေါင်းလေးအထူးမှကျင်တာကတယောက်ယောက်နဲ့ရံဖြစ်တာအရက်တောက်တာတော့လုံးဝရှောင်ရမယ်ပြီးတော့လောလောဆယ်နာမည်အခေါ်ဝေါ်တွေကိုကြောင်းခေါ်ရမယ်ငါနာမည်ကမောင်မောင်မောင်ဘူသိန်းကျော်ကလာကျော်လာကျော်လာကျော်စောအငိမ့်ကအစိမ့်လို့မှတ်ထားကြပါစိတ်ကြေကြေရဲဘော်တို့လည်းခီးပန်းလာကြတော့နားလိုက်ကြအောင်ကွာဘောင်းလေးရပဲသွားမှလဲအော်စစ်တွေဟုတ်ပြီဘယ်နှစ်သွားကျင်တာလဲ25ရနေပါနာမည်ဘယ်လိုလဲဘူကြီးကျော်တာပါခင်ဗျ96ကျက်ကြတယ်နော်ညီမလေးရပဲသွားမှာလဲစစ်တွေသွားကြလို့ဟောစစ်တွေဟုတ်ပြီဘယ်နေ့သွားမှာလဲမနေ့ပြန်မှာအင်းဟုတ်ပြီ25ရက်နေ့ကြတယ်နော်96ပြက်ကြတယ်နော်နာမည်ကရောမန်းညိုပါဟုတ်ပါပြီဘယ်သွားကြလို့ပါလဲရှင်စစ်တွေသွားကြလို့လက်မှတ်3000လောက်လိုချင်တယ်ဘယ်နေ့သွားကြတာလဲ25ရက်နေ့ပါဟင်နာမည်လေးတွေကမောင်မောင်လာကျော်အ
စိတ်မှာဒဇောင်ကို66ကျပ်ဆိုတော့3ဆောင်ကို288ကျပ်ကြပါတယ်ဟုတ်ကဲ့အဲ့ဒီနှစ်ကြရင်ဒေရင်ဝင်းကိုမနေ့၄နှစ်အထိနောက်မကြပဲရောက်လာခဲ့ပေးပါရှင့်ကျေးဇူးတင်ပါတယ်နော်၎င်းနယ်မြေသည်ရဲဘော်ဖြူလက်နက်ကိုင်ဆောင်တောင်းကျန်းသူအဖွဲ့မှတင်းယူထားသောနယ်မြေဖြစ်ပြီးရောင်းဆောင်တပုံအဖွဲ့များနှင့်ပြူစောတီလက်နက်ကိုင်တောင်းကျန်းသူအဖွဲ့များသည်နယ်မြေပိုင်နှက်ကြောင့်တိုက်ပွဲများမကြာခဏဖြစ်ပွားတဲ့ကြောင်းကနအူးတရေများအရသိရှိရသည်ကြားရတဲ့တင်းကတော့အတော့ကိုမကောင်းတဲ့တည်င်းမှာပဲလားပတိန်ခရင်အနောက်ဘက်ဆိုတော့ငါတို့ချိန်ထားတဲ့ငဆိုဘူးခွဲရွာဘက်ပဲဘုံမှုအော့စပွန်အဖွဲ့နဲ့ရဲဘော်ပြူအဖွဲ့အချင်းချင်းစစ်ဖြစ်တာများလားဘူးမဖြစ်နိုင်ပါဘူးဖြစ်ချင်းဖြစ်ပြူစောတီအဖွဲ့နဲ့ပဲဖြစ်ဖို့များတယ်ကြည့်ရွေးဘုံမှုအော်စပေါင်းအဖွဲ့နဲ့တာစစ်ဖြစ်မယ်ဆိုရင်ငါဘာဆက်လို့ရမလဲငါဘာဆက်လို့ရမလဲဟိုဘလို့ပဲဖြစ်ဖြစ်ငါအစီအစဉ်ကတော့ဘလို့မှနောက်မဆုတ်နိုင်ဘူးကဲ၍ငါနောက်ဆုတ်လိုက်ငါတို့တော်လန်ရေးကြီးအောင်မြင်ဖို့အတွက်ထိခိုက်နေတာသွားလိုက်မယ်ဘာကြောင့်မဖြစ်ဖြစ်ငါ82မှာကိုဖြစ်မယ်ငါ83မှာတလောစီရှင်နေရောတိတ်မကောင်းဆော့ကြော်ရင်ခုနောက်ပိုင်းရန်သူတက်တယ်ဟာကျုပ်တို့တက်တယ်ဟိုလက်နက်ကြီးတွေနဲ့ပဲတောက်လျှောက်ဖိတိုက်နေတယ်မြို့ဝကျွန်းပေါ်တိုင်းထဏကျုပ်ဘက်ကကြားတဲ့တဲ့နေရလဲဒီကောင်တွေဘက်တွေဟိုအစိုးရလက်နက်ကြီးတက်တယ်ဟာကုံရောရေရောတောက်လျှောက်ဖိတိုက်နေတယ်လို့ကြားတယ်ပြီးတော့ဗျာဒီကောင်တွေကဝါရဖြန့်တဲ့နေရမှာလဲလက်နက်ချအလင်းဝင်ရောက်မဲ့သူတွေကိုလွတ်ငင်းချမ်းသာကုန်ပေးမယ်ဆိုပြီးတော့ရေဒီယိုတွေသတင်းစာတွေကနေအဆက်မပြတ်လွှင့်လွန်းလို့ဗျာတချို့တိုင်းသားလက်နက်ကင်တက်တယ်ရောတက်လုံးနီးပါအလင်းဝင်ရောက်တဲ့တက်တယ်ဝင်ကုန်ကြပြီကြားရတဲ့သတင်းတွေကတော့ဗျာစိုးရည်ကြီးပဲကောင်းတာတစ်ခုမှမပါဘူးအေးဗျာကျုပ်ကခမားကိုစိတ်တက်ကြစရာကြီးပဲပြောနေတာတော့မဟုတ်ဘူးဗျကျုပ်တိုက်ရဲတယ်သိရဲတယ်ခုနောက်ပိုင်းမှာကျုပ်တို့တက်တယ်ကိုဘူဌာနကျုပ်ကရိတ်ခါနဲ့လက်လက်အင်အားအလုံတော့မပေးနိုင်တော့ဘူးကျုပ်တို့လာစဉ်လိုအပ်နေတဲ့စည်ရင်ရဲ့တဝက်လောက်တော့မှကောင်းကောင်းမရောက်နိုင်ဘူးဖြစ်နေတယ်ဒီကြားရဲဗျာစိုးစုံကတော့ငှက်ဖြားပဲအဲ့ဒီငှက်ဖြားကြောင့်ပဲကျုပ်တို့ရဲဘော်တွေတော်တော်များများစိတ်ကြကြကုန်ကြပြီဗျ။နှစ်ဖြားစီမှမရလားဗျ။ရရဆင်းမိတို့နဲ့ကုနေရ။ကျုပ်ရဲဘော်တွေကိုမြင်ရတာဗျ။ကျုပ်စိတ်ချင်မကောင်။ကျုပ်တို့ဒီတိုင်းသာဆက်သွားနေမယ်ဆိုရင်ကျုပ်တို့မျောလင့်နေတယ်။ကျုပ်တို့ကရင်အမျိုးသားတော်လန်ရေးအောင်မြင်ဖို့ဆိုတာ။သိကြပါမလားလို့ကျုပ်စိတ်ကြမ်းထင်းနေမိတယ်ခင်ဗျာပြောတာတွေတည်းကတချို့ကိစ္စတွေကိုကျုပ်လည်းကြားတဲ့တလောက်ကြားသိတဲ့တလောက်သိပါတယ်ပို့ထုံးတိုင်းမဲ့တော်လန်ရေးကြီးအတွက်
စိတ်ထင်နေဆိုတဲ့စကားကိုတော့ကျွတ်တဘောမချောက်အခုလိုအစိုးရဘက်ကကျွတ်တို့တန်ရဲနာလက်နက်ကင်တက်တွေပေါ့ဖိအားပေးတိုက်နေတဲ့အချိန်မှာကျွတ်တို့ရဲ့ရဲဘော်တွေစိတ်ထက်မကြအောင်တန်နိုင်ဆိုစီယုံဖြောင်းဖြားရမှာခင်ဗျားတို့ကျွတ်တို့တက်ခွဲတက်စုခေါင်းဆောင်ကြီးရဲ့တာဝန်ပဲပို့ထွန်းခင်ဗျားတို့ကျုပ်တို့ဟာတော်လန်ရေးကြီးအတွက်တေးချင်းတေးချင်းချင်းချင်းဆိုတဲ့စိတ်ထက်နေဒီနေ့အထိတိုက်လာခဲ့ကြတဲ့သူတွေပါဗျတနေ့မှာတော်လန်ရေးကြီးအောင်ရမယ်ကရင်ပြည်နဲ့တကွကရင်တမျိုးလားလုံးလွှမ်းမြောက်ရမယ်ဆိုတဲ့ခင်ဗျားတို့ကျုပ်တို့ရဲ့ရုံကြီးချက်စိတ်ဓာတ်တွေကိုဘလို့အကြောင်းမျိုးနဲ့မှတန်တရားမှဖြစ်ပါနဲ့စိတ်မထင်ပါနဲ့လို့ကျုပ်လေးလေးနဲ့ပြောချင်တယ်ပို့ထွန်းကျုပ်ဆက်တိုက်မှာပဲရင်ပုတ်ရဲ့ချီတော့ပါဘူး။ကဲပြောရဲပါစောပါ။ဘာတင်းသူ။စောရတစ်ဖက်တစ်ဖက်ကလက်နက်ကြီးအပြစ်ဆုံးနဲ့ကျွန်တော်တို့ဘက်ကိုခြိတက်လာတယ်လို့သတင်းရတော့ပါဘူး။ဘယ်ချိန်ရလဲ။မနက်9နာရီအချိန်ကရောက်လာတယ်လို့သတင်းကြားပါတယ်ဘုန်းကြီး။သိချရတယ်နော်။သိချပါတယ်။ပို့ထုံး။ဒီတိုင်းလာဆိုရင်ဒီကောင်လေးကျုပ်တို့စကန်နောက်နှစ်နာရီလောက်အကြာမှာရောက်လာနိုင်တယ်ပို့ထုံးဒါဆိုရင်ကျုပ်နဲ့ကျုပ်ရဲဘော်တွေအသိမြင်ထားလိုက်တော့ခင်ဗျာရဲဘော်တွေအားလုံးစုပြီးလိုအပ်တာတွေပြင်ဆင်ထားလိုက်ပါကျုပ်တို့လက်ဦးမူရအောင်စခန်းအပြင်ကထပ်တိုက်ကဲဗမေးစရာရှိသေးတယ်မရှိဘူးဗောဆိုချေတရီလေးလေးပဲစောစောလေးဟာဒီတိုင်းသူမဖြစ်ဘူးရဲဘော်လေးအော်ဆုံးပါပြီပဲရဲဘော်လေးဆုံးရဲဘော်လေးဆုံซวยเสียไม่ใช่หรอกบาวนอลาเอ้ยด้วยบางเฉยก็ปกติเปลี่ยนผิดนี่เว้ยเอ็งอ่ะนี่เนี่ยหมาลูน่าคุ้นได้ที่อย่างตะดี้หญ้าดิตะเล้บาดิชื่อดีแล้วตั้วจี้อ๋อเนี่ยแหละ
အမလေးနော်လာရဲ့ဒီမှာသွေးကုန်တော့မှန်နေပါသေးတယ်နင့်ပြောလိုက်ရင်မသိပဲလုံနာတခုခုချက်ချင်းဖြစ်တော့မလို့ပဲဟိုနေမဆောက်ဆောင်လာလိုက်အောင်နော်ငါအိမ်ပြန်ပြီးရေသားချိုးလိုက်အောင်ရေပြန်ချိုးလိုက်ထမင်းပြန်စားလိုက်နော်ငါ့ကိုလည်းအလှည့်လေးပါလေးပေးပါဦးငါဒီမှာရမ်းအိမ်ငိုက်နေပြီဟာမရလဲဟိုငါလုံအောင်ချက်ချင်းပြန်လာခဲ့ပါမှာခဏလေးနော်ကဲပြေးပြေးဘာလို့တော့လဲတောင်းပါမှာလေဗျာခင်ဗျားကြုတ်ပေါ်ပြုတ်ကြလာလို့လမ်းထိပေးရလေဗျာအဲ့ဒါရှင်လို့တာပဲလေဟုတ်ပါဘူးဗျာခင်ဗျားကြုတ်ပေါ်မှာအိပ်ပေါ်နေရတယ်ကြုတ်ကလမ်းတွန်းလိုက်တာပါဗျာအိပ်ပေါ်မှာပေါ့ကျွန်မရှင်ကိုလုံလောက်ဆောင်းလို့နေရနှစ်ရက်တောင်ရှိပြီခရစ်တမင်းမအောင်မအိပ်ရသေးဘူးတော့ပူပူအိတ်အိတ်ရဲ့နေပြန်ပြီလားဟုတ်ပြီမထမ်းမထမ်းနဲ့ပူပူအဖမ်းနေကိုမပြောထားလားဒီမကြီးလုံနာအသိရေးကြည့်ပါလေဆိုခါမှာနေအမြဲတမ်းအိမ်ငိုက်နေကျွန်တော်ခက်ပါလေဟာဟွေးတကြီးပြေဆိုတာပေါ့ပေါ်ရဝီးတိုက်ပွဲမှာတန်းဟန်ရပြီအဖဆေးကောင်ကိုရောက်တယ်ဟာနေရတောင်ရှိပြီတတိမရတာဝီးရေပေါ့ဒီဝီးရှုတယ်လာတဲ့ကွာဒီပုံကြီးတော့တယ်ဘောမထီလာပြန်ပြီ။ဝီးပုံကိုထီတဲ့ကြည်စံကအယိုးကိုမထီလို့တော်သေးတာပေါ့ဘိုးကြီး။အယိုးသာထီလို့ကတော့မတွေးရစရာပဲဘိုးကြီး။ဟဲ့ပူပူ။ဘိုးလည်းချုပ်တော့မယ်။လော်လောက်အမြန်လှုပ်လိုက်။ဒီမှာဘိုးကြီးကိုဒရက်ဆင်လှုပ်ပေးရမယ်။နေရတော့သွားနာတော့။သွားသွား။ကျုပ်ပေါ်ပြုတ်ကျလာလို့လမ်းထိပေးရလေဗျာအဲ့ဒါရှင်းလို့တာပဲလေမနီပြောချင်ရှိရဲ့နော်ပူပူရင်မောင်များလဲနော်လာရဲ့ဘာမှလဲကွယ်ဘဲနဲ့မေးလိုက်တာမှလीတမေးတဲ့ကိုမေးနေတော့တာဘသူကပါရင်မေးနေလို့လဲနော်လာရဲ့ဘသူကမလဲဟိုစပူပေါ်တော့အရင်မရှိအဖျားမရှိနဲ့ပူပူနားမလဲပါဘူးနော်အမေကျမစားရအရင်နေရောဖျားရောရှိပါရဲ့နော်အဲ့စပူကဒါနော်လာတယောက်လုံးနားမနေပြီးပြုစုနေရတော့နော်ပူပူနော်ပူပူပဲမေးညာနားရောင်ကြီးလာနေပေါ့ဟိုတော့ကြော်တဲ့ရဲ့နော်ပူပူကတဲ့ကျွန်တော်ရှောင်းနေတာလားမသိဘူးတဲ့
နော်ပူပူအတွင်းတောင်းမနေလို့ပြောပြပါဆရာမရဲ့တဲ့ကဲပြောပါအောင်မာရှောင်းတဲ့သူကလည်းရှောင်းတောင်းမနေတဲ့သူကလည်းတောင်းမနေဘာလို့ဖြစ်နေကြရလဲဘာမှမဖြစ်ပါဘူးနော်လာရဲ့သူကြောင့်တာပူပူအဘတာပရာဆိုတာခံရတာလေဘလို့လုံမလဲမသိပါဘူးဘာမှဖြစ်ဘူးလဲပြောရဲ့အဘတာပရာဆိုတာခံရရဲ့နော်လာတော့မျက်စိတွေကိုလဲကုန်ပြီနော်ပူပူတော့မယိုးတော့ဘူးနော်နော်လာလေသူများတွေကြောက်ကုန်တော့မှာအဲ့ဒီစစ်ဖို့တတိယလာတာကပူပူကအိမ်ကနေတော့အဘတာပရာဆိုတာခံရတာပေါ့အဲ့ဒါသူကြောင့်အဆုခံရတယ်ခင်ဗျလက်တောင်းမှန်ခြင်းညောင်းနေမှာပေါ့မကူဘူးပဲလူနာဆောင်နေနဲ့ငိုင်းနေကြပဲလေလောက်တော့ရှိမှာပေါ့ဟုတ်ဘူးလားနော်လာလေပူပူနောက်နေပြန်ပြီကြည့်မနောက်ပါအောင်နော်ဒီကကြည်လင်းနေရပဲနောက်တဲ့သူတွေကလာနောက်တာပါနော်ဟုတ်နော်လာအဖတာပရာပြောတယ်အဲ့စစ်ဘောကတိုက်ပွဲတွေမှာခဏခဏတန်ရရပြီဒီစိတ်ကောင်ခဏခဏတက်နေကြစို့ဟုတ်လားသူကအများအားဒီလိုတိုက်ပွဲမှာတန်ရနေကြပဲလားဟုတ်ပါတစ်ခါတလေတန်ရတော့မကြက်သေးဘူး KNU တက်ကဖိုးတွေရဲဘော်တွေတင်းလာမင်းရိတ်ခါလာပို့ရင်းနဲ့တိုက်ပွဲချင်းတွေပြောကြရတယ်တိုက်ပွဲမှာသူမရှိလို့မဖြစ်ဘူးဆိုပြီးစေကန်အတင်းစင်းဝင်တောင်းပြီးကြံအစင်းသွားတာဟွအဲ့စစ်ဘဲတိုက်နေကြတဲ့စစ်ဘောလားမသိပါဘူးထိုင်နေဟိုအခုတခါတော့ထူးကြရဲ့ဟင်ငါထူးကြတာလဲနော်လှရဲ့ထူးကြတာပေါ့နော်ပူပူပဲတမီးတယ်မီးနေရလीအဲ့ဒါထူးကြတာပေါ့ကြည့်နော်လှနော်ဒီပူတာပဲပြပြန်ဆိုင်နေရပဲဟွအမေဒီကပိုးတွေပြောင်းမှာမပအောင်နော်ဟိုရဲ့ထားอยู่ဟာဟောဒီပူတာလေးကိုပဲဆက်ခင်နေရလားမှမသိอ่ะနော်လှနော်ပြောရင်ဆိုရင်အမေခုတော့ဒီစကားမျိုးပြောပြီပေါ့ပြောကိုမပြောချင်ဘူးနော်လာမပြောချင်လဲပူပူကတော့ပြောရမှာပဲဒီတစ်ခါသူ့ကြောင့်အဘတာပရာစုခံရရင်တော့ပေါင်ရတယ်ဟုတ်တခါလေလုံးဝလမ်းမလျှောက်နိုင်ရိုက်ချိုးပြစ်လိုက်မယ်မလီအဲ့လိုသာဆိုရင်လေဟိုစစ်ဘိုးကြီးကစိတ်မဆိုးတဲ့ပြင်ပိုးတောင်ပြောသွားမှာပေါ့ပြောသွားမယ်ဘာလို့ပြောသွားမှာလဲနော်ပူပူအဲ့လိုလုံးရင်ဟိုစစ်ဘိုးကြီးကဘာပြောမဲ့ထင်လဲဟမ်ဘာပြောမှာလဲဘာပြောရမှာလဲကျေးဇူးတင်လိုက်တာဆရာမလေးဆရာမလေးပြုစုတာပဲတတလုံးခင်ချင်မိုင်းဟိုဒီနောက်ထပ်ပေါင်လေးတစ်ချောင်းမှချိုးပေးပါအောင်ဆိုမှဟုတ်ပေဖြစ်နေမယ်နော်မလားနော်စကားကိုကောင်းမပြောရင်းနဲ့ပြန်လိုက်ရဟုတ်ပါပြီဟုတ်ပါပြီသွားပါမယ်နော်ကိုကကိုသားလေးတယောက်ထဲဆက်ပြီးစိတ်ကူးရင်တော့သွားပြီနော်နော်လားနော်ပြောလိုက်ကဲလေနော်ပူပူအပစိတ်ချနေမယ်နော်ကိုနေရလို့အိမ်ငယ်မင်းလေကြားလားဟုတ်ကဲ့ပါပါဘိုးကြီးအပကိစ္စရေးတခုရှိလို့ရွာထဲသွားလိုက်ပါနော်ဒါမှနော်ပူပူလည်းရှိရမယ်ဆမမျောလိုက်ရတာဆမရဲ့အခုမှပဲတွေ့ရတယ်ဆမလူနာကိုပြစ်ထားတယ်နော်အိုးဘသူကရှင့်ကိုပြစ်ထားတယ်အဘရောနော်ရရောဒီလောက်ရှင့်ကိုတောက်လျှောက်ကယူဆိုင်နေတာဘာလဲဘိုးရဲ့တန်ရာမတက်တာသေးဘူးလားဟုတ်တယ်ဆရာမလေးရဲ့ကျွန်တော်တန်ရာမတက်တာဘူးဗျဟိုးတန်ရာမတက်တာဆော့ဆော့ကဘာလို့အဘအောင်မပြောရလဲခဏနေအောင်အဲ့ဒါစဖူအဘကိုပြီးခေါ်လိုက်အောင်မယ်နေပါစေဗျာကျွန်တော်ပြောတဲ့တန်ရာမတက်တာဘူးဆိုတာကျွန်တော်ပေါ်တဲ့တန်ရာကိုပြောတာမဟုတ်ဘူးဆရာမရဲ့ဒါဆိုဘယ်ရတန်ရာလဲဟုတ်အတွင်းကအတွင်းတန်ရာ哦အတွင်းတန်ရာဆိုရှင်ပို့လို့ပဲဖြစ်ပါမလဲဘယ်တော့ဖြစ်တဲ့အတွင်းတန်ရာလဲဟုတ်ဟောဒီတန်ရာပါအဲ့ဒါဆိုနှလုံးပေါ့အဲ့ဒါဆိုရင်တော့ပူပူအဲ့ယောဂါတွေနားမလည်ဘူးအဖောက်ကိုတပြောကိုပြောမှဖြစ်မှာပါစွန်းနေနေပါဦးဆရာမရေကျွန်တော်အတွင်းတန်ရာဆိုတာလေဒေါက်တာကိုပြောလို့ကိုမဖြစ်လို့ပါရှင်ပြောနေတာပူပူဘာမှမနားမလည်တော့ဘူးကျွန်တော်ရှင်းပြလိုက်ရင်ဆမလီနားလေတော့မှာပါအတွင်းတန်ရာဆိုတာဒီလိုပါဟိုတနေ့ကဖြစ်သွားတဲ့ကိစ္စပေါ့ဆမလီကျွန်တော်ပေါ်နားလည်မှုလွယ်ရောတဲ့အတွက်စိတ်ထဲမကောင်းဖြစ်ရတဲ့တန်ရာပါအဲ့ဒီနေ့ကဒေါက်တာဆမလီကိုဇူလိုက်လို့ဆမလီကျွန်တော်စိတ်ဆိုးပြီးရှောင်နေတာမဟုတ်လားဆမလီကစိတ်မဆိုးဘူးဆိုရင်ကျွန်တော်ရဲ့အတွင်းတန်ရာတက်တာတော့မှာပါဆမလီကျွန်တော်စိတ်မဆိုးမဟုတ်လား။မ
ဖူဖူကလကားနဲ့စိတ်ဆိုးတက်တဲ့သူမဟုတ်ပါဘူးနော်။ကဲဘူကြီးစကားတွေများမေရောနဲ့အခုလောလောဆယ်အပအပြင်းအတန်းအောင်စိတ်ထဲခိုင်းသွားတယ်။ကဲခဏဆောင်နော်။ဘူကြီးဟိုဘက်လက်စစ်တရအောင်ဩတန်ရာအရှိမ40မရဲ့တန်ရာကိုပြောနေတာမဟုတ်ဘူးဘူကြီးဘူကြီးမျက်နှာကိုပြောနေတာဟုတ်ဟုတ်ကဲ့ဒါဆ ्याम မလေးကိုဆူလိုက်လို့ဆ ्याम မလေးကျွန်တော်ဆိတ်ဆိုးကြီးရှောင်နေတာမဟုတ်လားဆ ्याम မလေးကဆိတ်မဆိုးဘူးဆိုရင်ကျွန်တော်ရဲ့အတွင်းထံကတက်ခံပါမှာပါအမလေးဘိုးကြီးရဲ့ဘိုးကြီးတယောက်ဖြစ်ပြီးတော့အသက်ရလဲငယ်လိုက်တာဆ ्याम လေးโอ้ลั่นไล่ตาရှင်ဆ ्याम လေးอ่ะကျွန်တော်အသိငယ်တာပြောတယ်ဆ ्याम လေးလည်းအသိငယ်တာပဲเนาะโอ้အတန်မပေးပါမပေးနဲ့အနာကကခေါ်တော့ဘသူမဆိုလတ်မှာဘောရှင်โอ้ဒါနဲ့ဘူကြီးကခြေလောက်လည်းမကောင်းသေးမနဲ့ဘာလို့ပြင်ထွက်လာလဲဟုတ်ကျေးဇူးတင်ကပြောရှင်လို့ပါဗျာကျေးဇူးတင်နဲ့ဟုတ်တို့လေဆ ्याम လေးကိုဘူဘူဟုတ်တယ်ဘူဘူကျေးဇူးတင်ချင်လို့ပါဗျာအားတော့ဒီလောက်တောင်ကျေးဇူးတင်နေရတာလေဘူကြီးရဲ့ဟောအလကားနဲ့ကျေးဇူးတင်တာဘယ်ဟုတ်ပါမလဲဆရာမလေးရဲ့တကယ်ကျေးဇူးတင်တဲ့လို့တင်တာပါဗျာကဲဘာကြောင့်ဒီလောက်တည်းကျေးဇူးတင်ချင်နေရလဲပြောဟောကျွန်တော်အခုလို့တရားနည်းနည်းကြက်ပြီးလမ်းပြန်ရှောင်းနေအောင်ခင်ဗျတစိုက်စေတနာနဲ့ကုသပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်တာပါဗျာ။အဲ့ဒါဆိုရင်တော့ဘူကြီးကျေးဇူးတင်ရမယ်လို့မှားနေပြီရှင်။ဘူကြီးခြေတော်ကိုဆေးကုပ်ပေးကြတာအဘတာပါလား။အဘကိုကျေးဇူးတင်ရမှာလေဘူကြီးရဲ့။အနောက်ဘူဘူကိုကျေးဇူးတင်နေရတာလေ။ဘူပြောတာမှန်ပါတယ်။အတိုင်းပဲကျွန်တော်အခုလိုတင်ရမယ်နဲ့ပျောက်ပြီးလမ်းပြန်ရှောင်းနေတာ။ဘူဘူရဲ့ကျေးဆိုင်ကိုလည်းပါတယ်လေဘူဘူရဲ့။ကျွန်တော်တင်ရလဲအခုတော့တက်တာလာပြီဆိုတော့ဒေါက်တာကြီးခွင့်ပြုနေကြရင်ကျွန်တော်တက်လဲပြန်ရတော့မှာဗျာ။ဆီကမှမပြောဖြစ်နေရဲ့ဗျာ။အော်ဘူကြီးရယ်တန်ရလဲပြောက်လမ်းလဲကောက်ကောက်ပြန်ရှောင်းနေလို့တက်တယ်ပြန်ရတာပဲပြော့စရာပေါ့။ဘာလို့မပြောဖြစ်နေရလဲ။အော်မပြောဘူးဆိုတာကျွန်တော်အပြင်ကတန်ရအရှင်းပြောက်ခင်ပြင်မယ်။ကျွန်တော်ရဲ့အတွင်းတန်ရအခုတည်းကအရှင်းမပြောက်ခင်နေဘူးဗျာ။ဖြစ်နိုင်ပြီ။ကျွန်တော်အတွင်းတန်ရကိုအရှင်းပြောက်ကူးသွားခြင်းနဲ့ဗျာ။လာပြန်ပြီဒီအတွင်းတန်ရဘူကြီးရဲ့အတွင်းတန်ရခရီးမပြောက်သေးဘူးလားမပြောက်သေးဘူးဆိုရင်လည်းမြို့ကအထုကုတွေပါတယ်ဘူးနဲ့မြို့တက်ကုပေါ့ရှင်။အော်ကျွန်တော်ပြောတဲ့တန်ရဆိုတာအဲ့ဒီတန်ရမဟုတ်ဘူးဗျ။ဒီဆရာဝန်ကြီးနေကူလို့ပြောက်ခင်းမဲ့တန်ရမဟုတ်ဘူးဗျ။ဟောဒီကနော်ဘူကူလေးကိုလည်းကူပြီးမှပြောက်မဲ့ယောဂါမို့ပါ။ဟုတ်တယ်မလားနော်ဘူကူ။ဟုတ်တယ်ကျွန်တော်နော်ဘူကူချင်းမိနေပြီဗျာ။နော်ဘူဘူကလက်ခံမယ်ဆိုရင်ကျွန်တော်လူကြီးမိဘတွေစီမှာတောင်းရမ်းမျိုးနော်ဘူဘူကိုလက်ထပ်ခြင်းနဲ့ဗျာနော်ဘူဘူခွင့်ပြုရမလားနော်ဘူခွင့်ပြုရမလားဟုတ်မပြောတတ်ဘူးဘူကြီးဘူဘူရှက်တာပဲတည်
ဖူဖူအဘဝမ်းလဲတာလေစိတ်လည်းမကောင်းဘူးကွယ်ပါမင်းဖြစ်ဖြစ်တမီးကအိမ်တော်ချစ်တယောက်ဖြစ်သွားပြီဆိုတော့စန္ဒီဘူတရားကြည်ပါစေကွယ်တမီးကိုစိတ်ချပါအဘရဲ့တမီးအဘဆုံးမထားတဲ့အတိုင်းတသိမသိမ့်လိုက်နာပါမယ်ဘိုးကြီးဘာတခုလောက်မှာပြစီဘိုးကြီးရဲ့မှာပါဘာဟောဒီကအဘရဲ့ဒူမာလေးကိုလေအဘကိုစားတတလုံးဆော့ဆော့ပြပါဘိုးကြီးရဲ့စိတ်ချပါဘာအဘအဲ့တော့ဆိုအချင်းလဲလှင့်နေပြီတမိတော်ရမယ်နော်အဘနော်အဘကျမကြီးကိုဂယူဆိုင်ပါနော်တင်ငယ်ချင်းငါဘောက်ခယူးဆိုင်ပေးပါနော်ငါစိတ်ချနေမယ်နော်နင်လည်းခယူးဆိုင်သွားနော်နော်ဘူးအေးပါဟာငါအဖောက်ငါကိုစားတေချာခယူးဆိုင်ပေးပါနော်အဖောက်တမီးတမီးတော်ရမယ်နော်အဖောက်နော်ဘုရားငါမသဘောไอ้จ๋องอะนี่ถ้ารอถ้ารอหึต้องไหนโดนนี่ไปถ้ารอเปลี่ยนเส้นเสียสิเปลี่ยนเส้นเนาะต้วยอ๋อเเจ้าบ่ตั้งจนเนี่ยอะไรนูอะคูมารู้เลิกยามะตาวินอ่ะตึกกูอยีจีอ่ะตะแช็กกะเลมาอมายินตั้งซองชื่อโหลมาผิดปูอาล้องกูอเม่งอันใดติติจัจตะตุยไม่ตั้งเลิกซองยามตะซองตะคูกะเลมาฉ่อๆเบยมาโหลไม่อยากปูซื่อราเจ้าบ่รู้ขาวเนี่ยมาซั่วๆเมียๆมัดท่าจาบาเจ้าบ่รู้เนี่ยงารู้ห่าไต่ไปป้องมะซอกอตุตุไต่แค่จ่ะเยบ่อเยบัดฤဖြစ်တယ်กะยินปีเนี่ยลุ่มหยอกยีအတွက်ไต่แค่ရတယ်ไต่ပွဲတွေမှာอนายရခဲ့တယ်ไต่ပွဲป้องมะซอกရှိခဲ့ဒါပေမဲ့လုံးလုံးစင်မှာဖဆပါလာအစိုးရဟာတို့တက်တွေအပေါ်လက်နက်ကြီးတွေနဲ့ဖိတိုက်လာတာเยဲဘော်လို့လဲไต่ပွဲတွေမှာကိုယ်တိုင်ကြုံတွေ့ပြီးသားပဲဒါကြောင့်ရှိကိုလက်နက်ကြီးမှမရရင်တို့မျောမှန်းထားတဲ့တော်လံရေးကြီးအောင်မြင်ဖို့ဆိုတာတို့နဲ့အလန်းဝေးသွားမှာတေချာတယ်လို့ဖြစ်နေတယ်။အဲ့ဒီတော့တော်လံရေးကြီးအောင်မြင်ဖို့ဟာဒီလက်နက်ကြီးကြီးရမှကိုဖြစ်မယ်ဆိုတာတခုတည်းတော့နီလန်းမယ်ရှိတော့ဒီကိစ္စကိုဖြစ်မြောက်အောင်ငါတို့စလုပ်ရအောင်ဒီနေ့မနက်မှာအစိုးရပိုင်း UBA လေချောင်းလိုင်းကလေရင်ဒဇင်းကိုငါတို့လိုအပ်နေတဲ့လက်နက်ကြီးတွေတဲတဲ့နေရာမှာအသုံးပြုဖို့အတွက်အပိုင်စီးရမယ်
ပြောင်းသေးလားညီမလေးချင်းကဘယ်နည်းအောင်မြင်လို့လဲဩညီမလေးကလေဦးမချင်းလင်းရင်ပေါ်မှာလင်းရင်တစ်စီလုံးမှာမင်းကလေးတယောက်တည်းဆိုတော့ကိုကြီးကစိုးရင်လို့မေးကြည့်တာပါဘာဖြစ်လို့လဲဆိုတော့လေအချင်းတယောက်တည်းခီးသွားပေါ်ချင်းဆိုလို့ရင်အခက်ခဲပြင်အကူညီလို့ရရင်ကူညီရတာပေါ့ညီမလေးဟာဟုတ်လားအေးမချင်းမှတ်ထားအကူကြီးတို့ဆိုတတ်သိရှိသလားမမင်းနဲ့အကူကြီးတို့အကူကြီးရဲ့အကူဆိုရင်လမ်းမတော်ဘာတုတ်သူဝင်လာတာနဲ့အကုန်လုံးခေါင်းတွေငုတ်သွားတာပဲသူကစပင်းညက်တာလားညက်လဲညက်တယ်ဖြက်လဲဖြက်တယ်ဦးလေးတယောက်ရှိသေးတယ်ဂျပန်ခက်ရောအင်္ဂလိပ်ခက်မှာရောလက်ကြည့်လိုက်ခိုင်းနေရာလောက်ကိုလက်ကြည့်ကြအောင်လို့တိုင်းဆိုမှန်မိသားပဲသူကပြစ်တာတန်လုံးပြစ်တာဟုတ်တယ်ဝလုံးလည်းပြစ်တာဟာဝလုံးလည်းပြစ်တာမဟုတ်တန်လုံးပြစ်တာလည်းမဟုတ်ဘူးကြည်စံနဲ့ကြည်စံပြစ်တာလက်ဖြောက်လုံးလို့သူ့ကိုဘိုးကြည်စံဆိုပြီးနာမည်ပေးထားတာအားကြောင့်မာချာအဲ့တတိရှိတဲ့အမျိုးတွေဖြစ်တဲ့ဦးလေးတွေရောနော်အကိုတွေရောအဖေရောတမျိုးလုံးကတတ်သိကလေးပဲအားကြောင့်မို့ကဲလို့ဒီမအခက်ခဲရှိလို့ရှင်ဦးရကူညီမှာဦးယူအကူအကူအဲ့ဒါပြောမလို့နာမည်လေးကဘယ်လိုခေါ်လဲရှင်ဘာလုံးလို့ဩသိကျင်လို့ဗောတယောက်နဲ့တယောက်မိတ်ဆွေဖြစ်သွားပြီဆိုသိကျင်လို့ဗောညီမလေးရေတော့ပြကြမှာကျမနာမည်မန်အညိုဟမ်မန်ညိုဟာဘာဖြစ်လို့လဲကျွန်တော်နာမည်မောင်မဲအညိုအမဲအမဲအညိုပေါ်ရှင်းပါပြောရစေကာလာကိုပေါင်းလိုက်လို့ရှင်ကာဖီရောင်လေးများထွက်လာမှာလို့အဲ့ဒါကိုပြောတာပါ။ဟိုမလာရအောင်ပြောင်းဟိုမလာပြီခီးစင်နဲ့လိုက်ပါလာကြတော့ခီးတယ်များခင်ဗျာကျွန်တော်တို့ရန်ကုန်မှစစ်တွေကြောက်ဖြူတန်တွဲပြန်တော့တော့မယ်ဒေါက်တာဆိုင်းရဲ့လေရင်ဒီမကြခင်စတင်ပြန်တော့မှဖြစ်တော့ကြောင့်မိမိတို့ဤထိုင်ကုန်မှာရှိတဲ့ကပတ်များကိုတိကျပတ်ပေးထားပါရန်မေတ္တာရက်ခံပါတယ်ယေရှုတမန်ခင်ဗျာACD operation normalOkay, Coco, ready? Yes, sir. Okay, so all checklist completed. We're ready for takeoff. You can call Tara, please. Okay. FR Charlie Tango, ready for takeoff. Okay. Clear for takeoff, huh? Okay. Okay. Let's go.Okay, Captain. Okay. I'm turning right, setting course. Huh? You can call tower, setting course to direct to seatway and climb to 10,000 feet, please. Alpha Charlie Tango, turning right, setting, go for seatway. Okay, gear is up. Yes. And we are clear to climb to 10,000 feet. Huh? Okay.Beautiful day today, huh? Yes, sir. Yeah, very nice. Very nice flight. Good weather, good company today. Yeah. Go for city. It should be a good flight.
တ်ကလေးကိုညင်ညင်ပြီးထားပြီးကြုတ်ပြောတာကိုတိတိကျကျနားထောင်အခုပဲတီးလိမ့်မယ်ကျုပ်တို့အပိုင်စီးလိုက်ပြီဟေးဒါပေမဲ့ကျုပ်တို့တခိုးတမျှတွေမဟုတ်ယုံကြည်ချက်အတွက်တိုက်ပွဲဝင်နေတဲ့ကရင်တော်လိုင်းကြီးတမားတွေခုတီးလိမ့်ရင်ပေါ့မှာရန်သူနဲ့တူတာဆိုခင်ဗျားတယောက်တည်းပါခုလိုတောင်းရင်တိုင်းကိုတောင်းဝင်ကိုတောင်းရင်တိုင်းဒီပြင်မဟုတ်တဲ့လေရင်မှာငါစုံတွေ့စိတ်မကောင်းပါကျုပ်တို့ဘက်ကခင်ဗျားကိုရန်သူလို့တပေါ်မှာထားချင်အဲ့ဒါလိုပဲခင်ဗျားဘက်ကလည်းကျုပ်တို့ကိုခုခံမကြိုးစားပါဘေးကဲကြိုးစားခဲ့မယ်ဆိုရင်ကူပိုကြီးကိုထောက်ထားတယ်။ကြောက်လုံးပြူတယ်မကောက်။ပါလာတယ်လက်ပြပုံ။ဘူကြီးအတွက်ဖြစ်သွားမယ်ဆိုတော့သဘောပေါက်တာ။ဟင်။ဘူကြီးတို့ချက်ကြည့်တာ။ထားပါလို့။ခဏညင်းညင်းနေတော့။ဟုတ်ပြီ။ကျော်လာ။ညင်းညင်းနေ။တရားဝင်တော့သူ့သားနဲ့။ကြောင်ကျက်တာမြင်မှာ။ခင်ဗျားလည်းနှပတ်လို့ခေါင်းမလိုက်တင်းလို့ပြောနေရုပ်ရုပ်လုပ်နေတော့အကောင်လုံးပြစ်တက်ပါလိုက်ခေါင်းနေနေကဲခီးတယ်အခုပဲတီးလိရင်ကိုကျုပ်ဖို့အပိုင်စီးလိုက်တယောက်မတော့ဘူးမစူးစမ်းနဲ့ကြားရတော့တယောက်မတော့ဘူးမစူးစမ်းနဲ့တော်တော်နဲ့ကြောက်ကပြတ်ယောက်ျားဘီနေဆရာကလေရှင့်ပြန်ရှင်းနာမည်ကြီးမင်းလေဟမ်ဘာဖြစ်လို့ငါ့နာမည်ကြီးရမှာလဲနာမည်ကြီးတဲ့အကြောင်းဆိုလို့ငါ့မှာဘာမှမရှိအောင်ဩအဲ့ဒါတော့ကျမလည်းမသိဘူးလေဘီနေဆရာကတော့ရှင်းနာမည်ကြီးမယ်ဆိုတဖောက်ဖောက်ပြောနေတာဟမ်ထောက်ပံ့ကြီးမှာ DS ကိုလောက်လာလူတယောက်ပါငါပြီးတော့ငါထက်မှလည်းအရာရှိတယ်အများကြီးရှိတယ်ဘလုံးနည်းနဲ့မှဖြစ်နိုင်မှာပါဖေးဖေးဒီတစ်ခါရံကကိုင်းလေတမီးတဲ့အင်းကြီးလလလေးနဲ့အယုတ်လေးကိုဝယ်ခဲ့နော်ဟုတ်တယ်ဖေးဒါအတွက်အဝေးစားလလလေးဝယ်ခဲ့အယုတ်လည်းဝယ်ခဲ့ပြီကျမသားနဲ့တမီးမှမမေ့နဲ့နော်ဟိုကျမအတွက်လည်းအဝေးစားအစုံလုံးဝယ်ခဲ့ပြီပါလားယောက်ျားရဲ့ရှင်မမေ့နဲ့နော်မေ့လို့ရတာရှင်ကျမကြောင်ကောင်းအောင်သိတယ်ဟုတ်အေးပါကွာဟိုတယောက်မင်းဒီလေရင်တစ်ခုလုံးတေချာစောင့်ကြည့်ရအနေမင်းအိုက်ဘိုကြီးကြော်တာတေချာကြည့်တာရုပ်ရုပ်လောက်တာနဲ့ပြစ်တက်ငါမိတ်မဆောင်နဲ့တေချာကြည့်တာဟုတ်ကဲ့ဝေးစစ်စစ်ကြည့်စစ်ပြောပြနေဘာလို့လဲခုချိန်ကစပြီဒီလေးရင်ကျုပ်တို့အပိုင်စီးလိုက်ပြီအေးတိုင်မဲ့ကျုပ်တို့ကတခိုးတမျှမဟုတ်ဘူးကရင်တော်လိုင်းတမားတွေပဲအခုကျုပ်ပြောတဲ့မိတ်ကိုနာခံမနာခံဘူးဆိုရင်အားလုံးတေုံပဲကျုပ်ဟောဒီမိဘုံညိုတိုင်းလေကိုစေးပေး We are hijacked captain He has to the position of this man Okay ask him to cool down I don't understand what he's talking about But okay where is this position Okay show me the place Yeah okay So we are going to look out for this position Just tell him to cool downWe don't want to kill everybody on this airplane. Okay, yes. I don't know what you want. We can talk. Eh? Keep talking with him and okay. just cool him down. I will look for his place eh? and we go. We fly nicely to there. Hey, man! What are you doing? Okay. Cool down.Okay, no. okay, I turn back. Cool down. No! Turn back! Okay. Boy, tomorrow I'll tell you about it. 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 Boy, I'll tell you about it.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 ရှင်ဘာလုပ်နေရလဲပါရာကြီးအကုန်ထုတ်ပေးလိုက်လေခဏပြန်ထိုင်စမ်းပါခီးတယ်ရီခင်ဗျားတို့ကျုပ်စကားနဲ့ပြောချင်တယ်ကျုပ်တို့ဟာပြည်သူတွေရဲ့ပစ္စည်းတွေကို
ခိုးဆုပ်လူရက်နေတဲ့ဓမြရီမို့ကျုပ်က KNDU တပ်ကပူသိမ်းကြော်ပဲဖဆပါလာအစိုးရကိုမကြည်နဲ့လို့တော်လိုင်းရေးတိုက်ပွဲဝင်နေတဲ့ကရင်တပ်သားတွေပဲခင်ဗျားတို့ဘာမှမစိုးရိမ်ပါနဲ့အခုကျုပ်တို့ဒီလင်းရင်ကိုလိုချင်တာအစိုးရကိုမကြည်နဲ့လို့အစိုးရပိုင်လင်းရင်ကိုကျုပ်တို့အပိုင်စီတာခင်ဗျားတို့ပြည်သူတွေစီကပစ္စည်းကိုလက်ထားလိုက်တော့ထိမှာမဟုတ်ဘူးဟေးအခုလဲလင်းရင်စင်းနိုင်အောင်ကျုပ်တို့စူးစမ်းနေတယ်မကြခင်စင်းနိုင်တော့မှခင်ဗျားတို့စိတ်နေပါလို့ကျုပ်ပြောချင်တယ်ဒီမင်္ဂလာအခက်ဝဲတော့တို့သားမလာပါနဲ့ငါဘလို့မျက်နှာပြနေသွားမှာလဲသူတို့တမ်းမလာပဲနဲ့။ငါဒီမင်္ဂလာအိတ်ခံဖို့မတော်ဘူး။ငါကမတော်ဘူး။မတော်ဘူး။ Quick. Okay, okay, okay. Just relax, just relax. ဒီမှာတက်ပြီဟုတ် Okay, please. Put it down, put it down. အခုဖြုတ်လိုက်တဲ့စနစ်တန်က3 seconds စနစ်တန်။没人能得得行，那个自己要讲。嗯，俺说，俺说大米，俺说绿苗，俺说多人也得得白米呀瓜。就都得着得行，你免得得行。哎，看俺说得中了得下没？得中瓜。没路啊，俺背着没。我哪看不出，够了，我都呆呆了，我瓜。你弄，那时候，贵人苦逼来。你弄，黑压了大啥家子？喂！You're holding a grenade in your hand. We don't want to kill everybody in a plane. I don't know what is your instruction. Just give me the instruction or we just follow your instruction, please. It's a beautiful day. Nobody wants to die today, okay? Okay, just relax. Just relax. Just relax, huh? We will follow your instruction. Just relax. He's very angry. I know, but you have to cool him down, you see? Please talk to him, cool him down. Ray Jong, Chene Blue Sheet. Okay, I'm sorry. What's your name? I'm sorry. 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 I'm sorry.Capri, please one more. Who saw joy to the Boga Sensen Linden Linda? Jebo de Gore, face up to a Puma level, land I look it up. We young people are loaded, or more so. The guy is the one of it, but Mommy Shah. Joe will be the almost sound game. A witch unit, witch hunted to Zutri, Ain't it, and he's only Yama.She will fly around on the beach, this beach. This people is on the waiting. If you see this, I got all the people. You're playing there for the landing. Okay, okay. You want us to land somewhere around here, huh? Yes, sir. So I understand that we have to look for other people on the beach. Yeah.
့ postpone နဲ့ချိန်ရတာဒီမစော်ဘူးပဲရောဝင်းကျင်ဘူးဘာမှမားစရာအကြောင်းရှိပါဘူးသူတို့တေချာပေါ့ဒီကစောင့်ပြောထားလင်းနဲ့ရှောင်တွေ့တော့သူယူတာယူတော့ဟုတ်လိုက်ငါကြားတယ်ရေဒီယိုချန်နယ်တတိယမှန်နေပြီနဲ့တူငါကစောင့်စရာအကြောင်းရှိဟိုပြစောတီအဖွဲ့လိုနဲ့တိုက်ပွဲဖြစ်ပြီအင်းအာမမြလို့တက်ဆုပ်သွားတာများလားသူတို့မရှိတဲ့ငါလေရင်ကိုစင်ကားရင်တော့ကြအချောဖွဲ့ကောင်သူ့လူလူလို့ကိုလူလူလို့နဲ့အချိန်ယူလေရင်ကိုပစ်ချလိုက်ဒုက္ခများတော့နိုင်တယ်ငါဘာလို့ရလဲငါဘာလို့ရလဲဟယ်လိုခင်ဗျာကျုပ်ပေးတဲ့မြေပေါ်တိုင်းမရှာနဲ့တော့ဗျာကျော်ရဟုတ်တယ်ဒီလီရင်ကိုဒီကံယိုတန်းတိုင်းဆက်ပြီးမောင်းပါပါအဲ့ဒီမှာလေစင်းလို့ရမယ်အစဉ်ပြေမဲ့နေရာမှာလေရင်ကိုစင်းပါလေစင်းဖို့အစဉ်ပြေမဲ့နေရာရှာတွေ့ပြင်မယ်စင်းဒီလီရင်တဲ့အနေရှိတယ်ဗျာဒီနေမီတွေကလုံခြုံမှုရှိဘူးခင်ဗျာဟုတ်တယ်ဒီနေမီကကျုပ်တို့တိုင်ရင်သာလက်နက်ကန်တက်ဖွဲ့ရဲ့နေမီပဲဒါခင်ဗျာအလုပ်မဟုတ်ဘူးဒါကျုပ်ကိစ္စလေရင်စင်းနိုင်မဲ့နေရာလားခင်ဗျားရှောက်ပြီးစင်းလို့Hey man, you're holding a grenade in your hand. It's a very dangerous thing, you know? You don't want to kill everybody in this plane. I don't know what is your requirement, what is your instruction. Please relax and put your hand down, please. And I will follow all your instructions, okay? Hold it, Hilo. Come here, let's go. But the result, we just don't know anything. So let's go, let's go, let's go. Don't say that. Come here, let's go, let's go. Hey.ကပ္ပရင်ဟိုးရှင်နာရွာတော်မြေမှာဆင်းလို့ရတော့မင်းနေတယ်ရရလေခင်ဗျားတို့အဆင်ပြေမယ်ဆိုဆင်းနိုင်တယ် Okay captain he agree let's do here okay this beach in front huh? Okay sir yeah I think it's a good idea yeah we can make it here it's long enough it looks to be very clean and clear no trees around but it may be a bit of rough landing huh? Because it's a short beach I have to be very very short landing huh? Okay so tell him that it will be a bit rough ဟုတ်ကျွန်တော်တို့လည်းဒီထဲမှာပြန်လဲနေနိုင်ပေါ့တုံးနိုင်နေပါတော့ရှိနေဒီတက်ပို့ကြရင်စီမလောက်နိုင်တော့ဘူးကြီးဒီတော့ဘူကြီးကိုကျွန်တော်အကြံတစ်ခုလောက်ပေးခြင်းဘာကြံအောက်မှာမြင်နေရတဲ့နေမြေတော့ကဘူကြီးတို့ပိုင်နေနေမြေတွေကဟုတ်တယ်လေအဲ့ဒါပါပြည်လို့ဘူကြီးတို့ဒီလေရင်ပေါ်မှာလိုချင်တဲ့ပစ္စည်းကိုပြောပါကျွန်တော်လေရင်ဝန်ထမ်းလေးတို့ခေါ်ပြီးတော့အရင်ချကန်းနေလို့ပါအဲ့ဒါမှလေရင်ဝိတ်ပေါ်ပြီးတော့ဆင်းရအဆင်ပြေမှာမို့လို့ဘာပစ္စည်းကိုပြောတာနောက်ခံဝင်တက်တော့ပြောတာငါတို့လိုချင်တာဝေးသက်တာမဟုတ်ဘူးကွာငါလိုချင်တာဒီလေးရင်ကိုတော်နိုင်ရေးအတွက်တုံ့ပြုဖို့အတွက်ဒီလေးရင်ကိုလိုချင်တာကွာအေးစကားမရှိဘူးစကားမရှိနဲ့ကွာဟုတ်ကဲ့ငါစင်းကိုရမယ်တဲ့နေရာရှာပြီးစင်းငါစင်းဟုတ်ကဲ့ပါဘိုးကြီးShutdown engine number 2, shutdown engine number 1. Okay, all secure. What do I just do? Yeah, what's that? Come.ကြမ်းလည်းမအောင်နေမှာကြမ်းမ်းမအောင်ရှင်ကဘယ်လိုလုပ်ချင်နေလဲဟမ်ရှင်ပြောတော့
နားမြော်လူမိုက်ပါတော့ရင်းနီးဆိုဟုတ်တယ်လေ तू ကလူမိုက်ကွာလူမိုက်မှမဟုတ်တာလူကောင်းလက်ဖြောက်ဘူကြီးဆန်ရဲ့တူဆိုဟုတ်တယ်လေ तू ကလက်ဖြောက်တာကွာလက်ဖြောက်တာမှမဟုတ်တာရှင်အကြောက်လွန်ပြီးတော့လေတေးထွက်ကြပါဟာကိုဟာကိုတော့မကာကွယ်နိုင်မဲနဲ့ညာ तू များကိုကာကွယ်မယ်လေးပါလိမ့်မယ်ဟောရှင်ဒီမှနေရအနှံ့တက်မကောင်းတော်ကွာနန်းနေညိကိုကြတော့အောက်ဆင်းလာလိုက်ထားအဲထားဖုန်းနဲ့ကောတော်လေကိုကြတော့ခင်ဗျအောက်ဆင်းပြီးခဏနားလိုက်天爷爷我在哪里你也哭你要呢我在这里到我看哪不对我看真的真的吧看哪了我得来唱嘛。好呗。ဒီမှာရေးစေးနားလိုက်ပါအောင်ကျုပ်တာဝန်ရဗိုလ်သိန်းကျော်ဆောင်ကြည့်ခိုင်းနိုင်မှာစိတ်မရှိပါနဲ့အငိမ့်ရွာသားတယောက်ယောက်ကိုမေးပြီးတော့တကြီးကိုဒီခေါ်ခဲ့ဗိုလ်သိန်းကျော်ဗိုလ်ကြီးကိုလာကြည့်ထားလိုက်ဗိုလ်ကြီးကိုဆောင်ကြည့်ထားလိုက်ဒီလေရင်မှာလေရင်စီလက်ကြံဘယ်လောက်ရှိသေးလဲကျုပ်သိချင်ဘိုးကြီးကျောက်တို့မင်္ဂလာတော်လေးစိတ်ကနေဒီအထီးရောက်၃နိုင်ပြန်တန်းချင်ကြာမြင့်ခဲ့တဲ့အတွက်လေရင်ထဲမှာစီတဲ့ကြံတော်တော်နည်းနေတယ်ခင်ဗျခမန်းချေစီကံတရာကျော်လောက်မရှိတော့မှဘူးကြီးကျောက်တို့ဒီလေရင်နဲ့ယောဒီယာနယ်ဆက်ကဒေါနာတောင်ချေကိုပွားချင်မဖြစ်နိုင်တော့ဘူးကြီးဒီရွာနဲ့အနည်းဆုံးဖြစ်တဲ့စစ်တွေလေးစိတ်ကိုတောင်ရောက်ဖို့စီကအထီးကျဖြစ်နေဒီထက်ဝေးတဲ့ဒေါနာတောင်ချေကိုတွားဖို့ဆိုတာဘလုံးမဖြစ်နိုင်တော့ဘူးကြီးသိချင်တယ်နော်တေးကြတယ်ဘိုးကြီးဟောင်းမင်းခင်ဗျာတနာနေပြီလားဟုတ်ကဲ့ဘိုးသိန်းကျော်နားလားကြောက်ပါကြောက်ရေကျုပ်တို့ဒီလင်းကိုပြန်လွတ်ပေးလိုက်တော့ဟာဒီလင်းကိုပြန်လွတ်ဟောက်လာဘိုးကျော်ဘလို့ဖြစ်ရတာလဲခင်ဗျားတို့ကျုပ်တို့ဒီလင်းကိုရဖို့ဘလောက်တိစ조사ခဲ့ရလဲခင်ဗျားသိရတာနဲ့ကျောက်တော့မလွတ်နိုင်ဘူးဘူကျော်ရေမဟုတ်သေးဘူးဘူသိန်းကျော်ဒီလေရင်နဲ့ဒေါနာတောင်ချီရောက်အောင်သွားဖို့လေရင်မှာစီလက်ကြံမရှိဘူးပြီးတော့ဒီလေရင်ကိုဒီမှာကြကြထားတာနဲ့အမျိုးအစိုးရလေးတက်ကလိုက်လာနိုင်တဲ့အချိန်ရှိဒီနယ်မြေအကြောင်းကိုကြုတ်တို့လည်းတည်တည်ချာချာမသိခီးတဲ့တုန်းကလည်းလက်ဝက်လက်စားကြီးပါလာတယ်ဒီနယ်မြေဟာရောင်စုံတပုံတုံးချမ်းတဲ့နေရာအဲ့ဒါကြောင့်ခီးတဲ့တွေအသက်အန္တရာယ်စိုးရိမ်ရတယ်ဆီချောလည်းပဲဒီ
ဒီအချိန်ကြီးရောက်ပြီမတော့ဗျာကျောက်တော့ရင်ဆိုင်ခြင်းနဲ့ဘူးကျော်ရေကျုပ်တို့အသက်မိုင်ဆန်းကြိုးစားခဲ့တာပဲဗျာဒါပေမဲ့လေးမှစီလက်ချင်နေရောကျုပ်လည်းမတက်နိုင်စိတ်ချော်လိုက်ကဲခီးတယ်လေစာနေတော့ရောပေါ့တခုခုစီပေးအောင်ဟိုဒီကဘိုးကြီးပြောပြလို့အကြောင်းဆုံးတော့တိတံတွေကြည့်ပြပါခင်ဗျာပို့ဝင်နေတာပြောပါလိုအပ်တဲ့အကူအညီအကုန်လုံးကျွန်တော်ကူညီပေးပါမယ်ကျွန်တော်ဒီရောကတကြီးပါဖြူပါဟုတ်ကဲ့ပါကိုပါဖြူဒီနေကဘုဒ္ဓနေမြေလေဗျဟောဒီနေမြေကဟိုရဲဘော်ဖြူဘုံညုံမိုင်းရဲ့နေလေဘုံညုံမိုင်းဟုတ်ကဲ့ဘုံညုံမိုင်းကိုကျုပ်သိတာဗောဗျာကျုပ်သူနဲ့တွေ့လို့ရှင်ခင်ဗျားစီစဉ်ပေးလို့ရမှာအော်ဟုတ်ကဲ့ဟိုကျွန်တော်ဆက်သားလုပ်ပြီးအကြောင်းကြားပေးပါမယ်ခင်ဗျာလောလောဆယ်ကြီးတယ်တွေလဲစာနေလောက်ရောဗောဟုတ်ကျုပ်အခုညီတစ်ခုလောက်ပေးပါဗျာဟုတ်ပြောပါကြီးတယ်တွေအတွက်အုံဒီခူကျွေးဟုတ်လူစီစဉ်ပေးလို့ရမလားအာရပါတယ်ကျွန်တော်အုံးမိတ်တက်တက်လို့ခေါ်ပြီးတော့အမြန်ဆုံးပြန်လာခဲ့ပါပဲခွင့်ပြုပါအောင်နော်အဲ့ဒါဆိုCoco, I love for you. Thank you very much, Coco. We really deserve it. Thank you. Okay, here are you. Come here, you. Hey, hey, change that. Aim, change that. Just dealing you. Change look, people. Song, play, like. ငုံနေရဲ့ကိုသေးထွက်ရေခုမှလင်းညံပြန်ထွက်လို့ရပြီရဲ့ဟာအရှင်ဗျာအရှင်ဗျာလင်းတော့ပြန်ကျလို့ရပြီဗျာအရှင်ဗျာကြွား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 တော့ဘူးဗျာအရှင်ဗျာမစ္စတာရေမစ္စတာရေဟမ်ချင်းနေကောင်းရတာဗျာသတိရတာကြာပြီကြောက်ကြောက်နေရောအိတ်နေတာကျွန်တော်သိတယ်မစ္စတာရေအဲ့ဒီမှာချင်းနေကိုကျွန်တော်မနှိုးမထားခဲ့တယ်ဟုတ်ကဲ့ဟုတ်ကဲ့你去找三姨吧。高林，给钱来弄你一下，这里有黑色胶。Okay, guys. Thank you anyway. You have saved the life of our passengers and this airplane from Myanmar Airways. Okay. So that's all I can say to you. Okay. Bye bye. Okay.ဘိုးကြီးလေရလည်းပြန်သွားပြီဆိုတော့လေဟိုဘိုးကြီးတို့အတွက်အကြံလေးတစ်ခုလောက်ပေးကြလို့ပြောလေကိုပါပြီဒီလိုဗျာဟိုဘိုးကြီးတို့ရဲ့ပတ်စံတစ်တာတွေကလေတောင်ပြပါဒီတိုင်းခြားတာလားဆိုတော့လေဟိုအစိုးရစစ်တပ်ကလေတွေဘာတွေဖျက်သွားရင်မြင်ရတယ်အဲ့တော့ဟိုလုံခြုံမှုမရှိဘူးလေအဲ့တော့ဟိုရွာထဲကလူတွေခေါ်ပြီးတော့အဲ့ပတ်စံတစ်တာတွေကိုရွာထဲရွှေ့လိုက်မယ်အဲ့ဒါမကောင်းဘူးလားနော်ကြီးကြံကောင်းပါလားတိုင်မဲ့ကျွန်တော်ရင်ငွေသစ်တာတွေကိုရွာတိုင်းတိတော့မွှေ့ချင်ဘူးဗျဟောဒီအုံတော်ထဲမှာပဲထားမယ်အပေါ်ကလေရင်လည်းမမြင်ရတော့ပါဘူးဟာဘိုးကြီးကလည်းဟိုလုံးချုံမှုမရှိဘူးလေဗျာဟိုရွာထဲမှာကျတော့လုံးချုံတယ်ရွှေ့လိုက်တယ်ဘာမှမပင်မပါဘူးရွာသားတွေခေါ်ပြီးကျွန်တော်ရွှေ့လိုက်မယ်နော်နေပါစေကျွန်တော်လေရတယ်တခါတည်းထွက်မှာဩလေလေရဖို့ဆိုတော့ဟိုခုကရေကြချင်လေရေကြချင်ဆိုတော့လေရတောင်းတင်းနေတာဆိုတော့ဟို
ช้าบุรีไปไม่เหลือหรือคัดคัดเด้อบุยเอช่วยได้แต่ไม่เป็นไม่เบาช่วยได้มั้ยเนาะจีป่ะจุ๊บสกาฤทธิ์ตึกอายไม่เปาะชิมป่ะจุ๊บโดยงวยติดตาอยู่อะไรไม่ช่วยชิมเอ้อจุ๊บส่งเป็ดฉะโอ้บุยอ่ะแหละโหจนเสดนาตะตะเมียวไม่เท่มาเนี่ยทีโลบุยโหเลยโหชวยเมียวเมปอซ้ําบุยเลยแช่พี่รอวาเลบาเลยปอพี่รอโหยูเคโนซีเลยเผ่อพี่รอกาฟีเยเลยบาเลยไต่ฉินโหลบุยโหคู่มาตุ่ยเลยสมเป็นแม้ชวยเมียวเยโหลปิสุจินดาบุยเยไอ้โหลดีตะตะจีไอ้ไอ้โหลไม่รู้ซ้ํามาเนี่ยเนาะบุยเนาะช่วยไล่ไปตอยไม่ช่วยอูเปียขะมย่าดาเลี้ยงอ๋อชาไปอะคุเฉยๆชาไปเปียอะล่ะสุแล้วบุยตบออกมาเว้ยจนอะแต่ไหนซุเลตะบ้าฤอสู้พี่รอเฉเฉลุบไปไล่ไปเนาะเลตะบ้าฤโหอ่ะพี่เห็นล่ะดิโหปัสสะเลบาฤไปโบไม่มีเนี่ยเนาะจนก็เลยเมตตาจีเลบาฤไปไปแกเนาะไอ้นี่ตัวขะมย่าใส่ไม่ปูบานะขะมย่ารู้ไม่เน่นน่ะเสียอ๋อจုတ်สีดีไปบ่โหโหโหเลโบญูไม้โหบ่ส่องหนอล่ะบ่ส่องหนอเปียจုတ်โหเลียอ่ะเนี่ยตะคายถั่วมาเลียอ่ะอแหมซ้องชะไปอ๋อโบยไอ้หลอผิดนี่บิซอแล้วโบยผิดเสียเจนในไดผิดเสียอ่ะเมเนาะเนาะคู่เว้ต้าเสียเสียไล่เวก้อมมีจนตอดๆเมตตาเจลีไม่มีเนี่ยเนาะโบยต้าบิโหขึ้นอยู่เนาะโหโหโบยอ๋อต้าบิเนาะเลชะจิลุไปได้เวติล่ะต้าบิငွေတွေဘယ်ရရလဲဘာလို့ကိုလဲကွာဟိုတခါတုန်းကဗိုလ်ချုပ်ကြီးစီမှာအစိုးရစီကလေရင်ကိုအပိုင်စီးဖို့ခွင့်ပြုချက်တောင်းခဲ့တာမှတ်မိအောင်မထင်ပါနဲ့မှတ်မိတာပေါ့လေရင်အပိုင်စီးတယ်ဆိုတာမဖြစ်နိုင်တဲ့ကိစ္စပဲသိမှတ်မိတာပေါ့ကွာဖြစ်နိုင်ပါတယ်ဗိုလ်ချုပ်ကျွန်တော်ဖြစ်အောင်လဲစူးစမ်းခဲ့တယ်လို့ဖြစ်လဲဖြစ်ခဲ့ပါတယ်ဗိုလ်ချုပ်အခုအစိုးရစီကလေရင်ကိုအပိုင်စီးနိုင်ရုံနဲ့မကပဲအစိုးရငွေတွေပါရခဲ့ပါတယ်ဗုချုပ်ဒီမှာလင်းအပန်စီးတယ်ဆိုတဲ့ပြဿနာဟာကဘာပေါ်မှာဒီနေ့အထိမကြားဘူးသေးဘူးကွာဟင်တကယ်ဖြစ်ခဲ့တယ်ဟုတ်လားစောကျော်ကြီးဟုတ်ပါတယ်ဗုချုပ်လေရင်ကိုတော့ဒေါနာတောင်ချေကြီးတွားဖို့စီမလောက်တော့တာကတချောင်းတစားခံပြည်သူတွေကိုဒုက္ခမရောက်စေချင်တာကြောင့်ပြန်လုပေးလိုက်ပါတယ်အခုရလာတဲ့ငွေတွေကိုဗုချုပ်ကြီးစီအပ်ပါတယ်စောကျော်ကြီးမင်းရဲ့အရေးချင်းကိုငါအသိမှတ်ပြုတယ်ကွာဒီငွေတွေဟာမင်းရဲ့အရေးချင်းကြောင့်ရလာတာဆိုတော့ငါကဘာလုပ်ပြရမလဲဒီငွေတွေကိုကျွန်တော်တယောက်တည်းစူးစမ်းလို့ရခဲ့တာမဟုတ်ပါဘူးဟောဒီကရဲဘော်ရဲဘက်တွေအားလုံးစူးစမ်းမှုကြောင့်ရခဲ့တဲ့ငွေတွေပါအကြောင်းအကြောင်းကြောင့်လေရင်ကိုတော်လန်ရေးအတွက်သုံးချဖို့မရခဲ့ပြီမဲ့ဟောဒီကရလာတဲ့ငွေတွေကိုတော်လန်ရေးအတွက်လိုအပ်နေတဲ့နေရာတွေမှာအသုံးချဖို့အတွက်ဗိုလ်ချုပ်စီအပ်တာပါစောကျော်ကြီးမင်းစီကဒီစကားကြားရတာတို့ကင်းပြီးနဲ့လွတ်မြောက်ဖို့ကြိုးပမ်းနေတဲ့ရဲဘော်တွေအတွက်အများအားတက်မိတယ်ကွာဒီငွေတွေထဲကတချို့တဝက်ကိုဖះเจ้าဆောက်ရမယ်ကျန်းစာတင်တဲ့ဆရာတွေကိုလည်းတယောက်တစ်ထောင်စီပေးရမယ်ကျုပ်ဒီကိစ္စကိုလုံးဝသဘောမတူနိုင်ဘူးကျုပ်ဘာဖြစ်လို့လဲဆိုတော့ဒီငွေတွေကကျုပ်တို့ကအစိုးရဆရာကြီးလူပီရလာတဲ့ငွေတွေလုံးဝမတန်ရှင်းဘူးကျုပ်ဒါကြောင့်ဒီမတန်ရှင်းတဲ့ငွေနဲ့ဘာသာရေးတွေလုံးဝအသုံးမပြုသင့်ဘူးကျုပ်ကျန်းစာတင်တဲ့ဆရာတွေကိုအခုချိန်မှာဒီလောက်ငွေများများထောက်ပံ့မဲ့စာတော်လန်ရေးအတွက်လိုအပ်တဲ့နေရာတွေမှာအသုံးပြုတင်တယ်ပေါ့ကျုပ်။အော့စ်ဘွန်ဒီနေရာမှာမြင့်တော်တော်တွေးတင်တာပဲ။ဘယ်ကရတဲ့ငွေပဲဖြစ်ဖြစ်ငွေရငွေပဲ။ငါကတော့တို့ဘာသာတိုးတက်ဖို့အတွက်သုံးရမှာပဲ။အဲ့တော့ပေါ့ကျုပ်သဘောပဲလေ။ကျုပ်ကတော့ဖြစ်တဲ့နာကိုပေါ့ကျုပ်ကိုတင်ပြလက်မခံတာတော့မတတ်နိုင်ပါနဲ့ကျုပ်တောင်ဝင်ကြည့်ကျုပ်ကိုတောင်းခွင့်ယူအောင်ပေါ့ကျုပ်ခွင့်ယူအောင်ပေါ့ကျုပ်တောင်းပါလေလေးဖုန်ထားနေပေါ့ပေါ့ဟိုဘက်ကိုသွားကြီးနေကောင်းလားအော့စ်ဘွန်ကြီးဘယ်ပြောင်းနေတာလဲမတွေ့တာတော့ကြာပြီဒီလိုပေါ့ဟာအချိန်နဲ့မကောင်းတော့လဲခဏတစ်ပြေရှောင်နေရတာပေါ့နင်တို့ရောစောင်းနေအဆင်ပြေကြရလား
အဆင်မပြေပါဘူးအဲဆန်တပူးရဖို့တော့မနှဲရှာယူရတယ်မင်းတို့အခုလို့ဒုက္ခရောက်တာပုံသိမ်းကြောင့်မသိဘူးလားသူသီးတော့ဘာလုပ်နိုင်မှာလဲသူတော်လာရဲ့အတွက်ရခက်ဘက်ကိုရနေတာကြာနေပြီဒါဖြစ်လေခဏတစ်ဖြုတ်ပြန်လာအောင်လှမ်းခေါ်အောင်ပေါ့အကီရလေအကီလဲစာခဏခဏရေးတာပဲသူမှပြန်မလာတာဒါဆိုငါပြောသလိုစာရေးပြီးပို့လိုက်ပေါ့အကီရဘယ်လိုရေးရမလဲအော့စပိုကြီးကျုပ်တို့မိသားစုတွေအရန်နေမကောင်းဖြစ်နေအမြန်ပြန်လာပါပေါ့အကီရအဲ့လိုရေးလို့ဖြစ်ပါမလားသူ့ကိုလိန်ခေါ်တယ်ဆိုပြီးစိတ်ဆိုးနေဘယ်လိုလုပ်မလဲဟောကြီးရဲ့အရေးကြီးတာကသူပြန်လာဖို့ပဲလေဒီမှာသူပြန်လာလို့စိတ်ဆိုးရင်ငါရေးခိုင်းတယ်လို့ပဲပြောလိုက်ဘာမှစိတ်မပန်နဲ့ကြီးရဒါဆိုရင်လည်းပြီးရောငါရေးလိုက်မယ်အေးလေအဲ့ဒါဆိုလည်းငါပြန်လာဦးမယ်သူရောက်လာမှပဲငါပြန်လာခဲ့မယ်အော်နေ ਓ နင်တို့မိသားစုသုံးဖို့ငါစီပေးခဲ့ဦးမယ်ရော့ပစံပြန့်နာနဲ့အတော်ပဲဘလို့ကျေးဇူးတင်ရမှန်းတော့မသိတော့ဘူးအော်စပွန်ကြီးရဲ့ရပါတယ်ဟာငါသွားလိုက်အောင်ဒီတစ်ခါတော့ရှေ့ချက်ချင်းပြန်လာသားပဲအေးလေမင်းရောကလေးတွေရောနေမကောင်းဘူးဆိုတော့စိတ်ပူပြီးချက်ချင်းပြန်လာရတာပေါ့ဘလို့လဲကလေးတွေရောတက်တာရဲ့လားသက်သာပါတယ်ကလေးတွေကအပူမင်းပြီးတော့နည်းနည်းဖြားသွားတာအော့စပိုကြီးကအဲ့လိုရေးပြီးခေါ်ခိုင်းလိုက်လို့ဘာအော့စပိုကြီးကရေးခိုင်းတယ်သူကလင်းဝင်သွားပြီပဲဒီကိုပါလာလောက်တာလေအဲ့ဒါတော့အကီလည်းမသိဘူးရှေ့ပြန်လာရင် तू ကလာတွေ့မယ်လို့ပြောသွားတာပဲဒါဆိုအော့စပိုကြီးခေါ်ခိုင်းနေဆိုတော့မရိုးသားဘူးထင်တယ်ငါဒီမှာကြကြနေလို့မဖြစ်ဘူးထင်တယ်ဘာလို့မဖြစ်ရမှာလဲတင်ရောအခုမင်းမင်းမနဲ့ကလေးတွေကိုတွေ့တာနင်းနဲ့ပိုင်းတော့မရှိသေးဘူးပြန်တော့မလို့လားဟုတ်တယ်အော့စပေါ်ကျုပ်ပြန်တော့မယ်ခမည်းလင်းဝင်သွားပြီဆိုတော့ကျုပ်တို့တက်ဖို့ဝင်မဟုတ်တော့ဘူးအဲ့ဒါကြောင့်ခမည်းကိုကျုပ်မချုံဘာဖြစ်လို့မယုံလားလဲတင်းကျော်ငါတို့ကအသက်ကိုစတေးပြီးတော်လိုင်းလှုပ်လာတဲ့တေဘော်တေဘက်ရဲဘော်လေးလေကွာငါလင်းဝင်သွားတဲ့ဆိုပေမဲ့မင်းဒုက္ခရောက်မဲ့အဖြစ်မျိုးငါဘယ်တော့မှမလုပ်ပါဘူးခမည်းဘလို့ပဲပြောပြောအော့စပေါ်ခမည်းနဲ့ကြုံတဲ့ကစီချသွားခမည်းကိုတော်လိုင်းရဲပေါ်လို့သတ်မှတ်လို့မရတော့ဟုတ်တယ်တင်းကျော်ငါအခုအလင်းရောက်နေပြီတဲမှာအေးချမ်းချမ်းနေနိုင်တယ်အမောင်ထဲမှာလို့ငါမှစိုးရင်စိတ်တွေမရှိတော့ဘူးတင်းကျော်ခမည်းဘာပြောလိုက်တာလဲအော့စပေါ်ကျုပ်တို့ကရင်တော်လိုင်းရဲကြီးအောင်မြင်သွားရင်ကရင်တမျိုးသားလုံးအေးချမ်းစွာနေနိုင်ကြ။အဲ့ဒီဂျုံဒီချက်ကိုတော့မစွန့်လို့နိုင်။မယုံကြည်ခဲ့တယ်လို့ငါလည်းယုံကြည်ခဲ့ပါတော့။လက်ရှိအချိန်ထဲမှာကရင်တော်လိုင်းကြီးအောင်မြင်ဖို့ဆိုတာငါတို့ပဲအချိန်ကြီးစောင့်ရမှာလဲ။ဒီကြားထဲငါတို့ရဲ့သားသမီးလေးတွေဒုက္ခဒုက္ခတွေဖြစ်ကြနေ။စောင့်ပေးတယ်လည်းမတင်ရဘူးကွာ။သူရဲ့အနာကပန်းနိုင်ပျောက်ဆုံးတယ်မင်းသိလားတင်းကျော်အဲ့ရောမင်းရှုံကြည့်တဲ့အတိုင်းခေါင်းမနေမဲ့စသနားဆရာကောင်းနေအကင်းနဲ့ကလေးတွေမျက်နှာထောက်မင်းလက်နဲ့ချအလင်းဝင်စေချင်အဲ့ဒီတော့ငါအားလုံးစင်စင်ခဲ့ပြီကိုတင်းကျော်ပြန်မလက်နဲ့ချလိုက်ပါကိုတင်းကျော်ခဲဒီကျုပ်ဘတော်မတနချအလေးဝဲမှာမဟုတ်ဘူးအော့စပွန်ကျုပ်ကတော်လည်ရေးအတွက်အစရေအသက်ကိုစွန့်ပြီးသားပဲသိရခင်မဆိုင်ဘူးမင်းအသက်စွန့်လိုက်အကင်းနဲ့ကလေးတွေဘသူစောင်းရှောက်မင်းသူတို့တနာပါအောင်ကွာမင်းလက်နဲ့ချအလင်းဝင်ပြီးမင်းတို့မိသားစုတွေတပတ်ရှင်ရှင်နေဖို့ငါအားလုံးတောင်းဝင်ယူရကွာမင်းငါစေတနာကိုနားမလဲနမခန်မကြိုက်တယ်လို့သုံးပြဘူးကိုသိန်းကျော်အော့စပိုကြီးပြောတယ်လို့ဒါမကြခင်ပြန်လာပြီကျမတို့မိသားစုနဲ့ငင်းငင်းချမ်းနေရမယ်ဆိုရင်လည်းနှက်ချလိုက်ပါနော
န်ရောက်တဲ့ရေးပေါ်တယ်ညားနေပြီစစ်တပ်ကလည်းပဲရောက်နေတယ်ပြစ်တပ်ကကြားတော့ပြီကွာလေရန်သူကလည်းလက်ချင်းရင်ရတယ်တိတ်နားနေပြီကွာနောက်တက်နေစိုးပါပြင်မယ်အေးအဲ့ဆိုလည်းခဏဒီရေးပေါ်ကိုခေါ်ပြီးဆောက်တော့အော်လိုလိုလိုဖယ်ပြင်မယ်စောက်ဒီကခန်းပြင်ပေးတာမယ်မရဘူးအလကန်ကအခုတော့တိတ်ခန်းတော့ပြေပေါ့မယ်စောက်ဘယ်လိုဆောက်လဲปู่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 เอ้ยตะมี้อะบ้าปู่ปู่ดิมาอะพ้องเลติยมาล่ะตะมี้เนาะโอเคปู่ปู่ไตปวยนี่อ่ะอัศมแปะขึ้นนี่တော့ทุสิติကိုช่องช้ายင်းเนี่ยกูพูดโหแลซู้ยินโหลบารู้แห่ဝင်แก่ล่ะเว้ยโอ้ตอนนี้คลีอ่ะมันล้ามาล่ะบาผิดอ่ะไม่ชาทอกคลีนี่ขนาดจี้อ่ะงัดด่าขึ้นนี่เป๋มเว้ยงัดด่าสู้กวนเนนี่บาไอ้ตายอ่ะปูปูแลตี้แห่ตาเนี่ยตายขึ้นน่ะบ่นอล่ะเอ้ยดิสกั้นมาเสียมูโลเราชูเสียไม่ใช่ป่าวอ๋อกาเนอะพ่อพ่อชิมาซีเลบาลีปาราดีล่ะหึมาปาร่อบ่าวปู่ปู่เยล้ำมาลูนาดิกุเกยาเนเนอยู่ลาแก่ดิซีเลดิยาแลก้องทวาดูดีไดซอยตะมิลียีเรเนมาโซยาดิอะบ้ารุเนมิโอตะไคแลกแก่บาราปู่ปู่เยลายลงไม่ผิดเด้บ่าวบ้าเยตู่ป้าเปลี่ยนล่ะลูกตะมี้รู้ก็ไม่ถั่วใส่ปูนี่เลยมั้ยปู่ปู่งะพยาโยคะสร้าฉีนี่ซู้ล่ะยังบ่ผิดตัดเลยสร้าตะมี้แลตีตาเว้ยโยคะผิดนี่เราตีเยตาเนี่ยซี้ไม่ตัดยังโยคะโป่นมวยท้าสร้าผิดมาบ่ตะมี้เยซี้กาวนเตี่ยวลงผิดบ่าเยเนี่ยโยคะผิดนี่แหละคลีเตี่ยวกูซี้กูไม่ไปไหนเนี่ยบัวอภิก็ซู้ไล่ตากว่าโอ้ตะมี้ยังช้าเลยตะมี้ยังช้าล่ะกูเก้บาตะมี้เอ๋อโม่ผัดท่าบามั้ยปู่ปู่ตะมี้รู้ดีมาเสร็จนี่มั้ยဆိုရင်တော့คลี้ရဲ့อนาคตမတွေးဝင်เสียပဲตะมี้อะခုပဲကြည့်လေคลี้ယောဂဖြစ်နေတာတောင်းกูเสียซี้မရှိလို့လက်ပိုက်ကြည့်နေရတယ်ဘွာမလောက်ရင်သာเสียကောင်းခဲ့တယ်ตะมี้ရဲ့ဒါတဲ့အရေးကြီးတာကကလေးတွေရဲ့ပညာရေးကလေးတွေအရွယ်ရောက်လာရင်လူတစ်လုံးသူတစ်လုံးဖြစ်ဖို့ပညာတတ်ဖို့လိုတယ်သမီးဒီအတိုင်းဆိုရင်ကလေးတွေရဲ့ဘဝဟာအမောင်ထဲမှာလမ်းပြောက်သွားနိုင်တယ်သမီးဟုတ်တယ်ပူပူအခုဆိုရင်ဘိုးမူအော့စမွန်ရောဘိုတန်းကျော်ရောအလင်းဝင်သွားကြပြီသူတို့ဘဝကြီးလည်းအေးချမ်းသွားကြပြီပူပူရဲ့နင်လည်းစောကျော်အေးကိုအလင်းဝင်မို့တိုက်တွန်းကြည့်ပါလားဟဲ့ตัวอะยังก้าวมาราหนอล่ะเยดิกะยินตอลันเยออมเย่เมลุตัวอะยังโหยงจีท่ารางาตู้ซียงบัวก็จิ่นไหนเมมเทนมาอูหว่าอ๋อหนอปู่ปู่อ่ะแหละเปียวหลองไม่เปียวอ่ะดิสิทธิ์จาบัวอะหินเลยหูบาเบ้ผิดๆเปียวมากูตาวินเมลิลักษณะไม่คันนาตู้อะลุบบ่ไม่เปียวเว้ยหนีบ่มะล่ะหนอล่ะเยงาเปียวไม่ย่าลุบ่ปู่ปู่เปียวราหุเตะซะมิซ้อจ่อเอียอะยังก้าวมาย้อนจีเจ็ดแล้วปิ้นดิเอ๊ะだใบแม้อบ้ารู้ตู้โหใส่ชีชินแล้วซี้ยงอยู่มาพอกวยอ๋อถ้าเนี่ยนี่ต้องซ้อมหน่อยมั้ยปู่ปู่อบ้ารู้โหไปอยู่ออกตั้วไล่ออกมั้ยอบ้าเอ๋ดีมาตะญาตะเลรอไม่ไอ้ตั้วเราล่ะไม่ผิดผู้ตุ๋ยอบ้ารู้อ่ะไอ้อยู่ออกดีนี่อยากลามั้ยโหมาท่าดาเฉยมีอบ้ารู้ยอมมะล่ะเองตู้รู้ใส่ปู่มาบ่โอเคปู่ปู่อะบ้ารู้ตั้วมั้ยเนาะตะมี้เลี้ยงกูใส่เลยตะมี้เลี้ยงนี่ก้าวหน่อยแกเนาะปู่มาก็ตั้วละมั้ยตะมี้ก็
ตั๊กเสียเสียกုံนี่บีโกอซูยาตัดติเลยแกยันนี่ตัดติเดี๋ยวมาดิหลอกไตบ่ผิดเลยล่ะเซ้มาบ่หลูโจว่าดีบ่เอาย่อมล่ะบูโกอะคูลอลอเซรอตะตะเมียมาตะเมียเซ้มี่โดเลยเนี่ยเว้ยตะตาอูลุกไปท่าอ่ะล่ะบูปุ๊กโกไรตุนาพิเสียมาเตียวผิดไปเลยเนี่ยโกตาตะเมียวตั๊กเสียเซ้มี่ชื่อแห่เพียตรึมมีไรปุ๊กโกอะยังหวานแน่มี่เลย ปุ๊บๆเอ๊ะเอาละวันนี้มึงกูรู้ตะมีเล่ด้วยซี้อ่ะกูตะนี้นี่แหละจำเอาไว้กูนี่เนาะเยมาลียังไต่เลยกูตะมีเล่โอ้แท้ๆไต่เลยเอาไว้เนาะ
ငါတို့ကရင်မျိုးသားတိုက်ပွဲဝင်ခဲ့ကရင်မျိုးသားလုံးရောက်ရှိအတွက်ဒါမှအများစုဖြစ်တဲ့အင်အားကြီးအစိုးရကိုဆက်လက်တိုက်ပွဲဝင်ဖို့မဖြစ်နိုင်တော့ရှိခါစေလက်နဲ့ခရရန်ကြောင့်မပြည့်စုံဘူးတိုက်ပွဲဝင်နေရတဲ့ရဲဘော်တို့စိတ်တက်ကြတယ်ကုကုကိုတေချောင်းကြံတဲ့သူတွေရှိတယ်လို့လက်နဲ့ချပြီးအလင်းဝင်တဲ့သူတွေလည်းညာပြီအော့စ်ဘွန်ကြီးအားစီစာရေးတော့ဗတ်မိသားသမီးတွေနောင်ရဲ့အတွက်မင်းမစင်းစားတော့ဘူးလားစောကျော်ကြီးတဲ့ဟုတ်အခုမိသားသမီးလေးနေမကောင်းဖြစ်နေတာငါမတိုက်စီအောင်ဆင်းရှိဘူးဒီလိုလားဆက်ပြီးဖြစ်နေရင်တော့ငါသားလေးနဲ့မိသားသမီးလေးရဲ့ဘဝဒီတော့ဒီတောင်ထဲမှာနေမိုးရတော့နေသူတို့ရဲ့ဘဝလာပါဘူးသူတို့ရဲ့အနာဂတ်ရောင်ရည်ဦးအလေးအောင်ရဖို့အတွက်ငါဖခင်ကောင်းတယောက်ပိတစွာနဲ့စီစဉ်ပေးရတော့မယ်ငါစီစဉ်ပေးရတော့မယ်ကိုမြဲရကြနေရလာ။ဘာဖြစ်လို့လဲအကိုရဲ့။အားရောပူရဲ့။ဟော။ဒါနဲ့ကိုကိုပြောစရာရှိလို့။ဘာဖြစ်လို့လဲအကို။ခုခုပြောမယ့်စကားကိုပူပူအနေနဲ့တဖို့တူရဲဆိုရင်တော့ကိစ္စမရှိပါဘူး။ကဲလို့ပူပူတဘောမတူဘူးဆိုရင်တော့ဒီကိစ္စကိုပူပူကလွယ်လို့ကိုဘသူ့ဘာမသိစေချင်ဘာပြောလို့လဲအကိုရဲ့ပူပူစိုက်ပူလိုက်တာကိုပူပူကိုရုံရုံချင်ချင်နဲ့ဖွင့်ပြောလို့ရပါတယ်အကိုရဲ့ကိုရဲ့မာရွေနဲ့ဆုံးဖြတ်ချက်တွေကြောင့်ကိုရဲ့တားလေးနဲ့တမီလေးဒီတော်ဒီတောင်ထဲမှာအတိပညာမဲ့ပြီးအလင်းရောင်ပြောင်းနေခဲ့ရတာအကူကတော်လန်ရေးကြီးအောင်ဖို့အတွက်အသက်ကိုတော့ပဓာနာမထားဘူးစွန့်လုခဲ့အခုကုသမီလေးနေမကောင်းဖြစ်နေတာတော့မှဖခင်တယောက်အနေနဲ့ကိုယ်စရာစီးလေးတော့ရှာမပေးနိုင်ဘူးကွာအဲ့တော့တိုင်းနာကြီးကိုချင်းချင်းဘယ်တော့မှကြီးချိုင်းမရနိုင်နဲ့အဲ့ဒီလက်လက်ကန်လမ်းစဉ်ကြီးကိုစွန့်လွတ်ပြီးအခုအစိုးရစီမှာလက်လက်ချအလိန်ဝင်ဖို့ဆုံးဖြတ်လိုက်ပြီကွာအကောအကောတကယ်ပြောနေရလားရဲ့တကယ်ပြောနေရပါဘူးဘူးကြီးဘူးရမီတာဆိုရင်ချင်းများမှာသူများမိသားစုလိုသူတကွာနေလဲမှလည်းမသိပါဘူးအကိုရဲ့ပူပူဘူဝမ်းတာလိုက်တာအကိုရဲ့နောက်ဆိုရင်ပူပူလို့တားလေးနဲ့တမီလေးနောင်ရဲ့အတွက်စိတ်အေးရပြီပေါ့နော်ကိုနော်ကိုရောအလင်းဝင်ပြီးရင်ဘန်ကုန်ကိုသွားကြမယ်ဟိုမှာကိုရောမိသားစုလေးအတီကြပြီဆိုတာနဲ့အစိုးရနဲ့ပူပေါင်းပြီးငိန်ချမ်းရေးတန်တမန်ဖြစ်ကရင်တမျိုးသားတို့အတွက်အတူလက်တွဲဆောင်ရွက်ကြမယ်နော်ဝမ်းသာလိုက်တာအကိုရဲ့ချစ်ပါれ나루
တမျိုးသားလုံးဒိတ်ဒိတ်နေဖို့လူလိမ့်နေကိုကြီးကိုချစ်စိတ်မျိုးချစ်စိတ်တရှိတာနဲ့ပါလေငါတို့နေလဲငါတို့ချက်တာပဲဘမပြေးမှာပေါင်းစည်းနေ